Sozoa Dingani Soundly Luni Nabino Yolaida Azra Poino to Mama Mudurava Poino di Mananima Pinyatene Chinoa She is out John Edema Nangaro is not tea Poino Yueda but the Majida like Munet Tangali Zoti, I must share Ozida Boti. Sarabia do Lalu Lanabari. Didn't know Lalu any better do this on the commotion you do. Got Pemari, Yai Tabania, the commotion in Capita. Dina Mido, Kanema, Oka. We are in the night alone, she did Nagari, but as our light, you might our light be big in it, Saravia. Tabao Swan down below. At the Nilo Yada, Lena Bari, may pop to the Kumamato. Now, so any name at the very young, with a 2 million and Lago, Anima Gote. Givido, Ajalena, Saramia, the Kuma Gomadomo. I don't say about your name. What are they? Your area. Your other court to a move. And the wet Langari, the Maya Yami, the Maya Yami. See them, Manina, Jora. We are looking at Cham. Karine de Bay, Manali Madaga, the town that I was to 2010, no? I don't say good day for more loud. A bigger the Solano, as Shadow Ilobe, and then Shadow Shida go to Sanguan. Money Matanga, the town as she said. Think so the town as she said. A tiny as she and I know. Have a sound or 80 or go may pound blue. Rane Utungi, Nada on his own. Kangone Guru, go the way, are they to the deeper. Another day would be the Gujarati, Poing, Seattle, Children, Matinanida. Yanders, they move a child. They gave it, they were a good dome of the Guma Bao. But now leave about the Kaya, Tingani, Gladys, only Kay. Gauman being, running Antonian and Lucimas on the hey, same might be the thing to the need someone at the yard, the Amanas of your sand of that minute, finally was one of those. Along to this, I will be the show on those, and those things. They gave it in it or say them, Jinura. And I wonder of your lava. Malia Nagari, saying, not in the homework. Soviet Vida. They dined the angel. Lila, Lavini Lila, the Allah Hall, Peter, Langa the Tau Yo, Yeda, Agulo Yo, Swan Lao Me, the Niloya, the thing I need sound you may about to me. Malay touch home, and a young one got a my brother through the same way. The Asia poured on my people. Allah, I didn't illusion here. Allo, only let look and be Babi, only the Vale, I owe you one. As on your lot Nagare of Yanni, two to raising and Pecoro, Yamalibati Guru, no Ayo Giba. I am. Oh, you know, John Jubida, $2. The pony were mother of Almaven in them, but she there going away and go without assembly. She there going away and go assembly. I don't want all Ginuni. Ginuni, the Padia home of you. The Yazia, the Yavi, the Narugo, Piana. Tinia, the away of what the men now Javi or Narava, Poma Ani, the Sajama seeking and doing it all day. Gini Jamabe. Only I honor the Yodo, not he really did not eat that as I never saw. Anna. The Awara, the Manalia, Piana, Nazida, the Chansura, the Saint Giviana, the Embassy. Palentana, the Yale, Tinipalina, Chinia Condoya, Tameno, Aboa, Mova. The Yenia Palena, Aboa, Amoba. Now the Brina, good as she did, Dawali. Don't get shit on the point on the Gopian. Hobania Belena Mila, town of Baba, and later them about the good at them, alone. Joe Towner, the Joe Shit to one.
kuna belen moji me belen tomu thai na talo ma se ma pi de ha ke mana ba le be sia ro bya yi ho ma no sa lai ja ya awဒီနေ့သာသနာတော်နှစ်2559ခုနှစ်လူတော်ဟာဘောဇာတက္ကရာ1385ခုနှစ်နရောလာဇန်9ရက်ခရစ်နှစ်2013ခုနှစ်ဒီဇင်ဘာလ17ရက်ဗုဒ္ဓနေ့ညချမ်းချင်းမန္တလေးတိုင်းဒေသကြီးမန္တလေးမြို့မဟာအောင်မြေမြို့နယ်ဒီဝံအရှိအပတ်နံပါတ်286ရှမ်းဝိုင်းရိုင်းလာဆင်ကျင်းပပူဇော်သောမိဘကျေးဇူးဆက်အထုဓမ္မသဘင်ဝင်ယနေ့ညဓမ္မဒါနပါတိသူရှင်များဖြစ်ကြကုန်သောနဖတ်သောမိဘများအားရည်စူး၍ဦးညွန့်လိုက်ဒေါ်ဆန်းဆန်းအမိဖြစ်သူမဆန်းဆန်းလိုက်မိသားစုနှင့်မိခင်ကြီးဒေါ်အေးရင်နှင့်ဇနီးဖြစ်သူဒေါ်တင်ဆန်းတို့အားရည်စူး၍ဦးအောင်ကြီးမိသားစုမစုတော်ကနေမတိရှင်ကျင်းပ၍အနေနဲ့ရမှတရားတော်လာကြောင်းလာကြဘုံတော်ဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ပေါင်းစုညီညာရှင်ကျင်းပပူဇော်သောဓမ္မသဘင်ဝင်ဟောကြားအပ်သောခေါရကနိကေဓမ္မပဒပါဠိတော်မှာဘုရားရှင်တော်မြတ်ဟောကြားတော်မူခဲ့သောအဘုဒ္ဓကတထေကြီးဤသဝတ္ထုကိုအခြေခံသာသာစဉ်ဟောကြားအပ်သောကိုကအမြဲနိုင်ပါစေဒီပြီးသောတရားတော်ပြိဿိမာနိယကိုကအမြဲနိုင်ပါစေတဲ့နော်ဒါကြောင့်တရားတော်ကိုမဟောကြားမီမနာကြားမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်များကိုသိကျိုးဖွဲ့ဆိုထားတဲ့ဘာသာတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ဘုန်းကြီးတို့ဓမ္မသဘင်ဖွင့်ပါမယ်အလုံးစုံဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ကလည်းပဲလက်အုပ်လေးချီရက်လွှာလေးချထားတရားနာနေတဲ့အချိန်မှာတယ်လီဖုန်းများကိုပိတ်ထားပြီးတော့ချိန်ချိန်သက်သက်နဲ့နာကြားပူဇော်ကြရအောင်ဘုရားလောကိသေသမုပ္ပန္နောဟိတယသဗ္ဗပါဏိနံဓမ္မောလောကိသေသမုပ္ပန္နောဒုက္ခယသဗ္ဗပါဏိနံသံဃောလောကိသေသမုပ္ပန္နောပုညခေတ္တအနုတ္တရာဣတိနာသစ္စာဝဇေနဒုက္ခိတာဟောတုသာတောဘုဒ္ဓဟောရတသုဘယံမူဂိုင်ဒုနိုင်မမြေဟောရမဘုရားရှင်ကိုယ်တော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြတ်စွာဘဒ္ဒဝါတို့ဤဟိတယလောကီလောကုတ္တရာနဗျာသောအစည်းအပွားအလုံးငါလောကေလူပြေနံယလောကတအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထုံးပေါ်ပေါက်တော်မူလာပါ၏ဓမ္မောမလေးရန်ဖိုလေးရန်နိဗ္ဗာန်ပရိယဥစွာသောအမြတ်တော်ချာဆေပါသောတရားတော်မြတ်ကြီးသည်
ya go chanda voya sei chanda voya diva chanda voya bhava tadra chanda voya aloga loge lobye ya logada adwina Namo Bano Gauswa Madhvi Bwento Bo Bhakto Mulavavi Dago Makataliya Palataliya Swado Shiyao Ariya Tangaro Myanindagawa Yagulashi Timbo Dangaro Shimya Baududi Davabanina Kadevya Swadadavadui Anodara Adumasi Yala Swado Onya Keda Gamu Myuru Sai Pyu Jaya Lea Migao Nida Pue Logi Lubina Ya Logada Adwinai Samubano Gauswa Madhvi Bwento Bo Bhakto Idina Lisawasena Idonoda Photobya Homa Swakto Soyado Panama Disa Zagaya Tado Dea Chikin Sigawin Yaguno Dindro Zindiana Parida Abonduti Dukhida Adre Pyauphye Siwadaliya Seisa Shwela Wabadata Chanda Jinsi Jagondi Hondu Pijavasi Gondati Nidukha Saha Koi Siye Sei Siye Ko Sei Navarui Siye Swado Siye Abondo Maliki Vijagondi Hondu Pijavasi Gondati Nivayasa Adanu Wadabi Baranu Wadabi Dadabi Dogadibi Asasigono Magaudo Biyabaudu Maliki Vijagomi Hondu Pijavasi Nidogasa Manyomame Darushiyue Soye Manao Jaujabu Sui Ngojui Jindumale Kinwija Gumi Hondu Pijavasi Gondadi Hondu Yaguswada Disazagane Bolo Ado Bidda Dansiwa Duja Ache Maja Gozi Gonga Pito Munai Java Zigo Dadi
မ်းသာသလိုသက်သာသလိုထိုင်ပြီးတော့နောက်ပါလည်းပဲလာရအောင်ပါ။အားရမယ်။ဒီရမပြလေးမင်းကိုကအမြဲနိုင်ပါစေရော့ခဏတိဘောဂဒုမေတံသောဇပါရခဝေတိနောဘောဂဒနာယဒုမေတောသန္တိအညေဝအတ္တနာခဏတိဘောဂဒုမေတံသောဇပါရခဝေတိနောဘောဂဒနာယဒုမေတောသန္တိအညေဝအတ္တနာဘေကဝေပရိသလေးပါးจิตာจิตမိတို့ဒုမေတံအတိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့ကိုဘောဂမိမိရထားတဲ့ဇီဝဥစ္စာယရဏတို့သည်ဟနန္တိအမြဲမသွေညင်းစေသပြတ်လို့နေပါ၏ပါရဂဝေတိနောနိဗ္ဗာန်ချမ်းသာရအောင်ရှာနေကြတဲ့ပညာရှိသူတော်ကောင်းတွေကိုတော့ဘောဂမိမိတို့ရထားတဲ့စီဝါဥစ္စာယရဏတို့သည်နောဇဟနတိဘေသောခမမငင်းစေမသက်ပြနိုင်ကြလေကုန်ဘေကဝေပရိသလေးပါးจิตာจิตမိတို့ဒုမေသောသိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့သည်ဘောဂတနာယမိမိရထားတဲ့ဇီဝဥစ္စာပိုင်ဆိုင်မှုများရဲ့အပေါ်မှာငါဟာလို့ဆွဲလန်းနေတဲ့တဏှာလောဘသံယောဇဉ်တရားစုဖြင့်အတ္တနာမိမိကိုယ်ကိုအင်းကြီးဝတသိပြပါယံသူကြီးတယောက်ကဲ့သို့ခဏတိအမြဲမသွေညင်းစေသပြတ်လို့နေပါ၏ဤတိသောဘဂဝါဘုံတော်၆ပါးသခင်ဖျားရှင်ကိုယ်တော်မြတ်ကြီးသည်အောသံကရုဏာရှိသွားမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါ၏တည်းအနန္တိဘောဂဒုမေတံနောဇပါရခဝေတိနောဝိဒိဒီဃာတာပါဠိမှာဘုရားရှင်တော်မြတ်အလုံးသတ္တဝါတွေတမိတ်လိုက်တဲ့စကားသည်မြန်မာလိုပြောရင်၃ခေါ်ပဲရှိပါတယ်ဝိဒိဘယ်နှခေါ်စကား၃ခေါ်နဲ့အဲ့ဒီစကားလေး၃ခေါ်ကိုဘုန်းကြီးတို့မြန်မာလိုတစ်ခေါ်ချင်းပြောပါမယ်ပထမဆုံးဘုရားရှင်တော်မြတ်မိန့်လိုက်တဲ့စကားကခဏတိဘောဂဒုမေတံနဲ့ပါဠိလိုမြန်မာလိုပြောရင်ပြိလိုက်အတိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေအတိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တွေကိုမိမိရထားတဲ့ပိုင်ဆိုင်မှုစီးပွားဥစ္စာများကနေပြီးတော့အမြဲတမ်းညှဉ်းပန်းနေတယ်အမြဲတမ်းတပ်ဖြတ်နေတယ်ဘိသိက်အတိအလိမ္မာဉာဏ်ပညာနေတဲ့ပုဂ္ဂိုလ်တွေကိုဘယ်သူကညှင်းဆဲနေလဲမိမိရထားတဲ့ပိုင်ဆိုင်မှုစီးပွားဥစ္စာတွေကပါတယ်လေဘာလုပ်နေလဲညှင်းဆဲနေတယ်တပ်ဖြတ်နေတယ်ပြိဿရဲ့လူသားတယောက်ကလည်းပိုင်ဆိုင်မှုပါသူတစ်ပါးပိုင်ဆိုင်မှုကလည်းကိုယ်ပိုင်ဆိုင်မှုပါရှင်းပြီလားจิตာจิตမိတို့အသိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တွေကိုမိမိတို့ပိုင်ဆိုင်ထားတဲ့စီဝါဥစ္စာယရနာတွေကအမြဲတမ်းကိုညှင်းဆဲလို့နေတယ်တပ်ပြတ်လို့နေတယ်ဒါကစကားတစ်ခု
နောက်တစ်ခေါင်းကနောဇပါရဘဝေတိနောနိဗ္ဗာန်ချမ်းသာရအောင်ရှာနေကြတဲ့ပညာရှိတဲ့သူတော်ကောင်းတွေကိုတော့သူတို့ပိုင်ဆိုင်ထားတဲ့စီဝါဥစ္စာမှန်သမျှတွေကဘေသောခါမှမငြင်းစေနိုင်ပါမတတ်ပြတ်နိုင်ပါအသိဉာဏ်မှဉာဏ်ပညာရှိတဲ့ပညာရှိသူတော်ကောင်းတွေကိုကြတော့ပြိဿကြီးသူတို့ရထားတဲ့ပိုင်ဆိုင်မှုတွေကကျင့်စေလို့ရတယ်တတ်ပြတ်လို့ရတယ်ဒါဆိုရင်ရှင်းပြီလားအသိအလိမ္မာဉာဏ်ပညာနေရင်ဘာလို့ခံရမလဲကျင့်စေခံရမယ်တတ်ပြတ်ခံရမယ်ဘာကလဲမိမိပိုင်ဆိုင်ထားတဲ့ပိုင်ဆိုင်မှုစီဝါများကရှင်းပြီနော်အသိအလိမ္မာဉာဏ်ပညာနဲ့ပြည့်စုံတဲ့ပညာရှိသူတော်ကောင်းကိုဘာလို့ရလဲကျင့်စေလို့ရသလားတတ်ပြတ်လို့ရသလားဘာကလဲမိမိပိုင်ဆိုင်တဲ့ပိုင်ဆိုင်မှုမှန်သမျှကဒါပဲစကားအနည်းချုပ်ရင်ဒီနှခေါင်းမဲ့ပြိဿရင်နောက်တစ်ခေါင်းကမြတ်စွာဘုရားကပိုင်ဆိုင်မှုစီးပွားတွေကအသိလိမ္မာဉာဏ်ပညာနေတဲ့ပုဂ္ဂိုလ်ကိုဘယ်လိုညှင်းဆဲတတ်ပြတ်တာလဲဆိုတာလေးကိုပြန်ရှင်းတာနောက်စကားလေးတစ်ခေါက်နားထောင်ကြည့်ဒုမေတော်အသိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့သည်ဘောဂတဏ္ဍာယမိမိရထားတဲ့ပိုင်ဆိုင်မှုစည်းဝါးများရဲ့အပေါ်မှာဟိုဟာလေငါဟာဒီဟာလေငါဟာလို့အကုန်လုံးကိုငါဆိုတဲ့ဆွဲလန်းမှုတွေနဲ့တဏှာလောဘတန်ရောစဉ်တရားဆိုဖြင့်အသိလိမ္မာဉာဏ်ပညာနေတဲ့ပုဂ္ဂိုလ်တွေကိုတဲ့ကိုပိုင်တဲ့စည်းဝါးဥစ္စာတွေကဘယ်လိုညှင်းဆဲတတ်ပြတ်တာလဲဆိုရင်ပိုင်ဆိုင်သမျှအရာအလုံးကိုရှေ့ကဘာတစ်လုံးတိုးလိုက်တိုက်ရှိတော့ဘဒုတိုက်ကားရှိတော့ဘဒုကားရွှေရှိတော့ရေရှိတော့ဟောသိတဲ့ရှေ့ကဘာတစ်လုံးတိုးသွားအဲ့ဒါကသက်ရှိမှန်သမျှတတ်မဲ့မှန်သမျှအကုန်ပြောတိုက်ကားရွှေငွေအကုန်လုံးပေါ့ပြိဿရင်သက်ရှိနဲ့ပြန်ပြောရင်လည်းပြိဿရင်ကဲဒကမာကြီးတွေယောက်ျားရတော့ဘု து ယောက်ျားပြောဟမ်ငါယောက်ျားမပြောဘူးလားတချို့ပြောပြိဿရင်လူလေကောင်ကိုမပြောဘူးလားဟိုတိုက်ဖို့အရှူလေးတွေကအဲ့ဒါငါယောက်ျားပေါ့အဲ့ဒါငါယောက်ျားမယ်ပြိဿအဝေးကနေယောက်ျားကြော်ညာတော့မရှိဘူးလားပြိဿရင်ဒကမာကြီးတွေကလည်းပိုင်နိုင်ငါယောက်ျားပြောသလိုဒကာကြီးတွေကပိုင်လာတော့ဘု து ဟမ်ငါမိန်းမဟုတ်တယ်ဟိုကောင်တော်ကြီးငါမိန်းမကဲပြိဿရေဒကမာကြီးတွေလိုပဲဒကာကြီးတွေကလည်းမကြွားဘူးလားငါမိန်းမပဲကဲနှစ်ယောက်တည်းနဲ့ပြီးသွားလားသားရှိတော့ဘသူသားသမီးရှိတော့ကြီးရှိတော့မြေရှိတော့အောင်မလီပြိဿရေသက်ရှိသက်မဲ့အရာအလုံးရဲ့ရှေ့မှာဘုန်းကြီးတို့တော်တော်များများဆွဲလန်းလန်းသတ်မှတ်ထားတဲ့တစိတ်နှိပ်ထားတဲ့တလုံးသောစကားဒီပါလေငါပြီပြိဿရေဘုရုသေသဘာဝငါဆိုတာကတော့ကင်းပါမလားသို့တော်ပြိဿရေအဲ့ဒီမှာမြတ်စွာဘုရားမင်းလိုက်တယ်အသိအလိမ္မာဉာဏ်ပညာနေသွားတဲ့ပုဂ္ဂိုလ်တို့သည်ပိုင်ဆိုင်လာတဲ့တရှိတတ်မဲ့အရာအလုံးရဲ့အပေါ်မှာငါတိုင်ငါသားငါရွှေငါငွေငါသားငါသမီးငါဇနီးငါခင်ပွန်းရဲ့လို့အမြဲတမ်းဆွဲလန်းနေတဲ့တဏှာလောဘတန်ရောစဉ်တရားဆိုကြီးဖြင့်လွန်ကဲဆွဲလန်းသွားတော့လောဘပြီးတဏှာလို့ပြောတဲ့အဖြစ်မရဘူးလားအတူတူပဲပြိဿရဲ့တဏှာလည်း attachment လောဘလည်း attachment ဆွဲလန်းကန့်ညိတာသို့တော့လောဘကနေတစ်ဆင့်မြင့်ပြောတော့ခွာမရအောင်ကိုစွန့်လွန်သွားတဲ့ပြိဿရဲ့တဏှာမဖြစ်ဘူးလားအဲ့ဒီတဏှာလောဘတန်ရောစဉ်ကြီးသိပ်ကြီးသွားပြီဆိုရင်နောက်စကားလေးတစ်လုံးကကိုကြောက်စရာကောင်းတယ်အတ္တနံမိမိကိုဘု து ဟောတယ်သူတပါးဟောလားအတ္တနံမိမိကိုအင်းကြီးဝသစိန်ပြင်ပရန်သူကြီးတယောက်ကဲ့သို့ဒီလားကိုယ်ပြိဿရဲ့ဘယ်လိုဆက်ဆံလဲမိမိကိုယ်ပဲပြိဿရဲ့သစိန်ပြင်ပရန်သူကြီးလိုကိုကျင့်စေနေတယ်တပ်ဖြတ်နေတယ်ကြောက်စရာမကောင်းဘူးတရှိတမဲ့ပိုင်ဆိုင်မှုများရဲ့အပေါ်မှာပြိဿရဲ့စိတ်ဆွဲလန်းလွန်သွားတဲ့
တဏှာဆိုတဲ့တန်ရောစဉ်တိတ်ကပ်ညှိသွားရင်မိမိကိုယ်ကိုယ်တိုင်ကိုပဲပြိဋိဒသစိမ့်ပြန်မှရန်သူကိုလိုကိုယ်ကိုပြန်ညှင်းဆဲနေတဲ့လူတွေအများကြီးပြန်တတ်ဖြတ်နေတဲ့လူတွေအများကြီးပဲဟုတ်လားမဟုတ်လားဒါဆိုရင်ပြိဋိဒဒီနေရာမှာဘုန်းကြီးတို့ပြောရတော့မယ်ဆိုရင်နံပါတ်1နားလည်ဖို့ကဘယ်လိုလူသိပညာရှိဘယ်လိုလူသိပညာမဲ့နားလည်ဖို့မလိုဘူးလားဒါဆိုရင်ပြိဋိဒပညာရှိပညာမဲ့ဆိုတာမှာဒီကနေ့အလုံးအလူရှင်တွေရောအလုံးဓမ္မဆွေတော်မျိုးတော်တွေရောပြန်စဉ်းစားကြည့်ကိုယ်စီတော့ပိုင်ဆိုင်မှုတွေမရှိဘူးလားပြိဋိဒီထဲမှာမပိုင်ဘူးဆိုတဲ့လူပါလားပြိဋိနေရွယ်လေးတွေစကြည့်မယ်ဆိုရင်ငကလေးနောက်တော့ပိုင်တတ်ပါလေငကလေးမပိုင်တော့ပြိဋိလက်ကလေးစကြည့်တော့ပါလေးပိုင်လက်စော့ဒီတဲ့အစဉ်ပြေလို့ရှင်ပြိဋိခုနကဓမ္မကြီးတယောက်ကတ်နေတယ်သူကကြည်ရည်နေတာကလေးကလည်းငြင်းငြင်းမနေကလေးလည်းဓာတ်ပုံနဲ့ပါခြင်းကလေးမျက်နှာတစ်ချမ်းကသူ့လက်ကုံနဲ့ကွဲတဲ့ဩပြိဋိအစဉ်ပြေတော့လက်တွေမှာလည်းတချွင်ချွင်နဲ့မြည်မနေဘူးလားဒီတဲ့တော်အစဉ်ပြေပြိဋိလေဘေးနေမှာလည်းလက်တွေမပါဘူးလားအဲ့တော့ပြိဋိဘာစည်းဝါးမှအစဉ်မပြေဘူးဆိုတဲ့လူကလည်းအချိန်တန်လို့သွန်သွားရင်တော့ယောက်ျားတရားမွန်ပြတရားတော့မပိုင်ဘူးဒါလည်းပိုင်တယ်ဟုတ်လားအဲ့တော့ပြိဋိပိုင်ဆိုင်မှုတွေကိုရအောင်ရှာခဲ့တာပြန်စဉ်းစားလိုက်တော့ပိုင်ဆိုင်မှုကိုရှာတဲ့အချိန်မှာပြိဋိလောကီပညာသည်အထောက်အကူပြုတယ်လို့ဆိုတော်လည်းပဲပညာမတတ်ရင်ရှာလို့မရဘူးဆိုတာဖြစ်နိုင်ပါမလားစဉ်းစားကြည့်နော်ပြိဋလောကီပညာဘွဲမရလို့မချမ်းသာတဲ့လူချမ်းသာလို့မရဘူးလို့သိကမ်းရှိတာရှားပွေတဲ့နေရာမှာပြိဋိပညာသည်လိုအပ်တော်လည်းပဲသူဒီပဒါနအရာဟောရတာယန္တာသုံးပါးနဲ့ကံရဲ့အကျိုးယုံကြည်တဲ့ကုသိုလ်ကံလေးကိုကောင်းအောင်ကြိုးစားလိုက်မယ်ဝရိယလေးကလည်းထက်ထက်တန်တန်ကြိုးစားလိုက်မယ်အပေါင်းအသင်းမိတ်ဆွေလေးလည်းကောင်းလိုက်မယ်ဆိုရင်ဘာသာမွေးဝဲမအောင်လေးသမ်းမအောင်တဲ့ကလေးတယောက်ကလည်းကြောက်သွားတူးပြိဋိကြောက်ပွင့်ပြီးတော့မန္တလေးရန်ကုန်ရွှေမြို့တော်မှာတတိဖြစ်နေတဲ့လူတွေမရှိဘူးလားပြိဋိရွှေတော်သွားရွှေရလာပြီးချမ်းသာနေတဲ့လူတွေမရှိဘူးလားဟောပြိဋိပိုင်ဆိုင်မှုကိုရအောင်ရှာတဲ့နေရာမှာပညာသည်ပါတယ်လို့ဆိုတော်လည်းပဲတကယ်အဓိကကြတာကတော့ကံရဲ့လုံးလာရဲ့ပဲဉာဏ်ပါပါလေးပါရင်တော့ပုံမြင်မှာပေါ့လေဟုတ်လားမမြောက်မလို့ရှာမနေဘူးလားကဲဝဲရမရတကယ်ကံကောင်းအောင်ယန္တာသုံးပါးနဲ့မိဘဆရာသမားကိုဥထိမှထားမယ်ကံကိုကောင်းအောင်လုပ်မယ်ဝရိယတရားကလည်းတက်ကြွအမြဲကြိုးစားနေမယ်ဆိုရင်မိတ်ဆွေကောင်းနဲ့ပေါင်းမိရင်ပဲချမ်းသာသွားတဲ့သူတွေလောကမှာမများဘူး။ပြောနေတာကဒီနေရာမှာပိုင်ဆိုင်မှုတွေကိုရအောင်ရှာနိုင်တာကိုပညာရှိလို့ပြောရင်ပြည့်စုံမှာမလား။မပြည့်စုံဘူး။သိတယ်။ဒါဆိုရင်အဲ့ဒီပိုင်ဆိုင်မှုတွေကိုရအောင်ရှာလိုက်ကြတာတဲ့ခုနကပြောလို့လူတိုင်းမရှာဘူးလား။ဘာဖြစ်လို့ရှာလဲ။ခန္ဓာတစ်ခုရပြီဆိုတဲ့ကဒီခန္ဓာကစားခြင်းရောက်ရင်မစားရင်ရရှိမတတ်ဘူးလားစားတဲ့ခန္ဓာကိုယ်ကြီးရှိနေတော့စားဖို့ချိန်တန်စားဖို့ရရှာရပြန်တယ်ဝတ်တဲ့ခန္ဓာကိုယ်ကြီးရှိနေတော့ပြိဿယဝတ်ဖို့ရအတွက်ရှာရပြန်တယ်အိမ်ကောင်းလေးတိုက်ကောင်းလေးနဲ့ချမ်းချမ်းသာသာနေတတ်တဲ့ခန္ဓာကိုယ်ကြီးဖြစ်နေပြန်တော့ချမ်းချမ်းသာသာနေဖို့ရှာရပြန်တယ်မရှာရဘူးလားအမလီဒီတဲ့ဝါသနာပါလူလေကောင်းလက်နဲ့ကြွားဖို့ကားကောင်းနဲ့ဖုံးတွေကိုမြင်းကားဆယ်လုံးချိတ်ပြိဿကြီးကြွားဖို့ရောမရှာရဘူးအဲ့တော့ရှာနေတာကိုအပြစ်ပြောလို့ရတယ်ရှာလို့ရသွားတာကိုရောအကုန်လုံးအထင်ကြီးလို့ရတယ်စောစောပြောလို့ကံရဲ့ဝရိယရဲ့မိတ်ဆွေကောင်းလေးပေါင်းပြီးရံပါပါလေးထည့်ရှာရင်မရဘူးအဲ့ဒီမှာရှာလို့ရလာပြီမင်းရှာတဲ့ရလာတဲ့ပစ္စည်းတွေကိုသုံးဆွဲတဲ့နေရာကြတော့ပြိဿပညာပါသွားပြီမပါဘူးလားခဏဝင်းမြောင်းတို့ကိုသိတာပေါ့ကွာကြောက်လောကပိုးတော်ထင်ရှားသေးတယ်ဘုံပြုံးနဲ့ကြီးပွားလာပြီးတော့ပြုံးလို့ပျောက်သွားတာရောမရှိဘူးလားဘုန်းကြီးတို့ကပြိဿမန္တလေးမှာကျောင်းနေကြတော့
မာလေးဘုရားကြီးတိုင်းမှာဘုန်းကြီးတို့ငယ်ငယ်လေးကကျုပ်နဲ့ဝင်းမြောင်းနေအဲ့ဒါကြောင့်တွေ့တာနေတာဒီကိုယ်တော်ကလည်းပြိဿကြီး9နှစ်သားလဲတော့တယ်9နှစ်သားလောက်လေးတွေကကြောက်စိမ့်လုံးကင်မှုတယ်ရှော့မတွက်နဲ့အမေဘယ်လိုကင်ရတာလဲသိလားအခုမှအကုန်လုံးပေါ်တော့မယ်ငယ်ကျုံငယ်သားဆန်းဘုန်းကြီးတို့ကြောင့်ဘုရားကြီးကြောင်းတိုင်းမှာလေပြိဿကြီးအဲ့ချိန်တော့ကြောက်သမားနဲ့ကြောင်းတိုက်ကိုတဲမှလုံခြုံတာခေတ်ကလည်းသိကောင်းတာပဲပြိဿကြီးကြောက်စိမ့်အကြီးတုံးတွေအသေးတုံးတွေအတုံးမှန်သမျှရည်ကြီးလာရတာလာပြီဆိုရင်ကျွတ်တို့ကြောင့်ရထားတန်းလျက်နဲ့ကဲ့ရဲ့နေပြိဿကြီးရထားတန်းလက်ပတ်ထွက်တဲ့ညက်ပေါင်းလေးကိုတန်တကားပွင့်အဲ့ဒီမှာပြိဿကြီးရည်ကြီးနာနဲ့လာတဲ့တကားတွေကကြိုတောက်ထားတာသူတို့တော်ရင်တော့စီဝါရိုက်ထားတာဟုတ်ကျွတ်တို့ကိုရင်ပေါင်းသားတွေကိုရင်ကြီးတွေနဲ့အိုင်နာပြိဿကြီးဝတ်သာလာကျိုးနဲ့ကောင်းလေးနောက်ဆုံးအဲ့ဒီရမှာပြိဿကြီးတောင်းကြနေတဲ့မထူးတော့အကုန်ပြောရမယ်ရေးတယ်ပေါ့ကျွတ်တို့ကဘာလုပ်လဲဆိုရင်ကဲတယ်ကိုတင်သားတွေကကေရီလို့ကိုယ်ဝင်းမြောင်မင်းသိအထင်မကြီးနဲ့ငါမင်းနဲ့စောတယ်အဲ့တော့ပြိဿရေရထားလာပြီဆိုရင်ကျွတ်တော့လည်းမသိဘူးခွင်းနိုင်တာကောင်းတော့နိုင်တာကောင်းတော့နေရမပေးတယ်သူတို့ကအတုံးအကြီးရောသေးရောရထားကလည်းရက်လို့မရအဲ့တော့ဆက်ရှင်လေးဂလုံးလုံးတက်ပြီးပြိဿရေအတုံးမှန်တယ်အဲ့ဒီဘဝနေကန်ချတာကန်ချတော့ပြိဿရေနိုင်တဲ့နိုင်ရပေါ့ရေကလည်းဝင်မတာပဲကိုရင်ကြီးကလည်းဝင်မတာပဲကျောင်းသားကလည်းဝင်မတာပဲဝတ်စာကျုံနဲ့ကောင်းလည်းမတာပဲကျွတ်တော့လည်းနိုင်တဲ့အတုံးလေးမတာမတော့တကယ်ချင်းနှစ်ပါးသုံးပါးညှိထားတယ်အိတ်နဲ့အသားတွေကသူအိတ်ထဲထည့်သိမယ်ကျွတ်တော့အသေးကောက်တဲ့အခွင့်အဲ့တော့ပြိဿရေကောက်ချောင်းလေးရောက်ပြီဆိုရင်ကိုယ်အတုံးကိုဖိကုထိုင်တာပြီးတော့မှငါသားဘွားအတုံးကြီးတဲ့လူကလည်းပဲငါ့ကိုဘယ်လောက်ပြီးပြိဿရေသူတို့ကလည်းကျွတ်တို့ရှိလို့အဆင်ပြေသလိုပဲကျွတ်တို့ကလည်းအဲ့ဒီရထားကြီးလာရင်ပြုံးကုန်နေတာဟုတ်လားအချင်းတွေတော့ကောင်းတယ်ဟုတ်လားအဲ့တော့ကျွတ်တို့လိုပဲပြိဿအဲ့ဒါအကျော်ရောင်းတဲ့ဒကာတွေကလည်းကောင်းတာပဲအဲ့ဒီမှာကျောင်းပေါင်းမှာအကျော်ရောင်းနေတဲ့နေမယားသူတို့ကလည်းပြိဿအကျော်ရောင်းတယ်ဆိုရင်ရှော့တော့မတွက်နဲ့သူတို့အကျော်ဆိုင်ကြောက်စိမ့်သမားတွေကြီးစားတာမိုးလင်းရင်ပြိဿသူတို့မပြောနဲ့ကျွတ်တို့ကိုချင်းနေကောင်းတယ်ဆုံးကထွက်တာအဲ့ဒါကြောက်စိမ့်သမားစားရင်ပြိဿအကျော်ပကံထဲမှာအပြည့်ထည့်ပြီးတော့တကွင်းကောက်ပြီးချမ်းစမ်းကြီးကြီးနေအဲ့မှာမီးလုံပြီးတော့စားနေကျွတ်တို့ကြောက်တယ်ကွင်းဖုံးမင်းမလားထည့်ပြမကျွတ်တို့လည်းချင်းနေကောင်းတယ်အဲ့တော့ပြိဿသူကလည်းကျွတ်တို့လိုပဲယထာလာရင်တော့သူတို့အကျော်ပန်းထထားလို့ကြီးရတာပဲအဲ့ဒါပို့ချင်းနေကောင်းတယ်အဲ့တော့ပြိဿအချင်းတွေကအဲ့ချင်းတွေအချင်းတွေကရှာတတ်တယ်ဟုတ်လားအဲ့တော့သူတို့ကပြိဿတပြေးကျွတ်တို့ကတော့ကလေးကိုနှစ်ဆင်းနေတာကလေးပဲအဲ့တော့သူတို့ကဘာလုပ်လဲတပြေးနဲ့ကောင်းရာကနေမြင်ထားတော့လေသူတို့ရှိတယ်တခါလဲပြည့်နေအောင်ဒီမှာကားနံပါတ်ပြားလေးနဲ့ထောင်ကြီးနဲ့သူပြားလေးနဲ့ထောင်ကြီးနဲ့သူတို့ကြည့်တတ်နေတော့သူကစုပြီးတော့ကျွန်တော်လည်းဗျာအတုံးလေးတစ်လုံးတော့ဝယ်ပေးပါအောင်ပေါ့ကျောင်းမှာလာတဲ့ကျောင်းသမားတွေရင်းနေဝယ်ပေးမယ်ဘုလိုတွေလည်းရင်းနေဝယ်ပေးတယ်ကံကောင်းတော့မှဆိုပဲပြိဿပေါက်သွားတယ်ပွက်သွားတယ်သူကြောင့်ထိန်တော့ဘာမှကြီးတာမဟုတ်ပြိဿသေးသေးလေးဆိုအထင်မသိနဲ့သူသေးသေးလေးကကြက်ဥလုံးတော့အနှစ်ကိုရသွားတဲ့အခါလေးပြိဿအဲ့ရတဲ့အချိန်မှာတော့ဘုန်းကြီးကမရှိတော့ဘုန်းကြီးကမြောင်းမြရောက်သွားတယ်သို့တော့ဘုန်းကြီး16နှစ်သားလောက်ပြန်လာတော့အမလီသူတို့က high boss အဲ့ဒီငယ်တော့အတူတူကြောက်သိမ်းကောက်ခဲ့မယ်ကျွတ်တို့တော့သိမမှန်းမိချင်တော့ဟုတ်လားအဲ့တော့ဒီလူတွေမရောက်ဘူးโอเคသွားတယ်ချမ်းသာပါချမ်းသာတယ်မှာပြိဿအကျော်ကိုမရောက်တော့ဘူးတိုင်းနေအဲ့ကိကတိုင်းနဲ့ကားနဲ့ဆိုလွယ်ရမှမဟုတ်ပဲနဲ့အဲ့တော့တိုင်းနဲ့ကားနဲ့နေပြီးတော့ပြိဿအောင်မယ်ပြိဿအကျော်တော့သူတို့ကမစားဘူးတဲ့ဘာဖြစ်လို့လဲဆိုဖုန်ဒီပါတော့ယောဂရမှကြောင်းဘူးအဲ့တော့အဲ့အကျော်တဲ့နေရာဘယ်သူရသွားလဲဆိုတော့ပြိဿအမြင်မှန်ရသွားပြီးတော့လူထွက်သွားတဲ့ကိုတော်တပါးအဲ့မှာသူကဝင်ပြီးတော့ရာထူးရသွားတယ်ဘုန်းကြီးလူတော်ကအကျော်ဆိုင်ကိုအာနာသိမ့်သွားတယ်ဘုန်းကြီးလူတော်ကအကျော်ဆိုင်အာနာသိမ့်အကျော်ရောင်းတော့ပြိဿအဲ့လူတွေပြိဿကျွတ်တို့နာဖြတ်သွားတာအဲ့တော့จิตကားသွားလဲမယ်သတိမှကြီးနိုင်တာจิตကားလေးဟာကွင်းတော့တော်ကြီးပဲဝေးသွားတာ9နှစ်လောက်ပဲရှိသေးပြိဿငါပြိဿတော့ပဲနှုတ်သက်ပြီးတော့အဲ့ဒီမှာပြိဿအရှင်လဲပြေလာရင်ဘလို့ဖြစ်တော့ဆိုရှာတာကကံကြောင့်ဝရိယကြောင့်ဆိုတာမိပြီးတော့လေပိုင်မှုကိုပြိဿဒီခါလေးခြေမာလေးထောက်ကခြေပြားလေးထောက်ကနဲ့လှုပ်ချလိုက်တာအဲ့မှာဘုန်းကြီးတို့လည်းပဲပြိဿ16နှစ်ပြည့်တပြည့်ရဟန်းနဲ့ခါအသက်20လောက်နဲ့ပြည့်ရောအဲ့ဒီလူတွေကဘယ်လာပြဿနာရှာလဲဆိုသူတို့ရောင်းနေတဲ့အကျော်တဲ့နေရာကိုပြန်ပြီးတော့ဘုန်းကြီးလူတော်ချင်းပြန်လာတောင်းတယ်ဟိုလူကလည်းပြိဿသူ့ပုံလေးအချင်းကြီးကောင်းတယ်ဟုတ်လားဟာတဲ့ဘာလို့မေးရမှာလဲတဲ့ခင်ဗျားတို့ဒါကျွန်တော်တို့ခင်ဗျားလည်းသိတယ်ဘာဖြစ်လို့ခင်ဗျားတို့ကအကျော်တဲ့အပြန်လူနေရတာလဲဆို
ဟာပရိသတ်ကြီးကုံသွားလိုက်တာကားလဲမကြမ်းပါဘူးအိမ်လေးတစ်လုံးတော့ကံကောင်းလို့ဟိုးမပြောတော့ပါဘူးအကုန်လုံးပေါ်ကုန်လိမ့်မယ်ဟုတ်လားအဲ့မှာပရိသတ်ကြီးအိမ်လေးတစ်လုံးပဲကြံပြီးအဲ့ဒီအိမ်လေးကိုပရိသတ်ကြီးရောက်သူကအဲ့နာမှာတင်းလေးထိုးပြီးတော့လူလဲနေအကျော်လဲပြန်ရောက်ဖို့လာရတာကာလနဲ့ပြောရင်သူတို့ရဲ့ပိုင်ဆိုင်မှုဒီ9နှစ်လောက်အတွင်းမှာပဲဒီတိုင်းပြန်မဖြစ်သွားဘူးအဲ့တော့ဘုန်းကြီးပြောချင်တာအဲ့ဒါပဲပိုင်ဆိုင်မှုကိုရအောင်ရှာပြီးတော့အလုံးပိုင်ဆိုင်မှုတွေမရှိဘူးရှိတယ်ပြိဿရဲ့ပိုင်ဆိုင်မှုကိုရအောင်ရှာနိုင်လို့မဝင်မမြင့်ပါနဲ့အဲ့ဒါပညာရှင်မဖြစ်သေးဘူးတဲ့ပိုင်ဆိုင်မှုတွေကိုရအောင်သုံးတတ်တဲ့နေရာမှာပြိဿရဲ့စနစ်တကျခွဲဝေသုံးသပ်တတ်တာမှပညာရှင်လို့မြတ်စွာဘုရားကဒီတရားမှာသတ်မှတ်ပါတယ်ဒါကြောင့်ပြိဿရဲ့မြတ်စွာဘုရားသတ်မှတ်တဲ့ပညာရှင်ဆိုတာကိုဘုန်းကြီးကဉာဏ်လည်းပြီးဉာဏ်လည်းနားလေတဲ့ဤလေးနဲ့ပြောပေးမယ်ဘုရားသတ်မှတ်တဲ့ပညာရှင်ဟာဘယ်လိုပုဂ္ဂိုလ်လဲပညာရှိတဲ့ပုဂ္ဂိုလ်ရဲ့သုံးဆွဲနည်းဟာဘယ်လိုသုံးဆွဲတာလဲဆိုတာလေးကိုတိုင်ပေးမယ်လိုက်ဆိုမိတ်တိုင်းစာလင်စာပါထားလင်ထားပါပွားလင်ပွားပါလူလဲလူပါဆိုကြည့်စာလဲစာပါထားလဲထားပါပွားလဲပွားပါလူလဲလူပါဘယ်နှချက်လဲပိုင်ဆိုင်လာပြီဆိုရင်တော့အားလုံးပြိဿရဲ့တိတိလေးပဲပိုင်ပိုင်ကြီးကြီးပဲပိုင်ပိုင်မိမိပိုင်ဆိုင်ခွင့်ရလာတဲ့အဲ့ဒီပိုင်ဆိုင်မှုများကိုအခုဘုရားရှင်တော်ကြီးမိတ်လိုက်တယ်ဒုံမေဓလို့ခေါ်တဲ့ဉာဏ်ပညာနေတဲ့ပုဂ္ဂိုလ်မဖြစ်ဘဲနဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဖြစ်ဖို့ရင်သုံးဆွဲတဲ့နေရာမှာနံပါတ်1စာလင်စာပါပြောပါတယ်လေစာလင်စာပါဘုရားပရိသတ်ကြီးခင်ဗျားတို့ပိုင်ဆိုင်တာတွေကိုသူ့အရင်လှူခိုင်းတာဘာလုပ်ခိုင်းလဲစာလင်စာပါမင်းတို့ရထားတဲ့ပိုင်ဆိုင်မှုသည်မင်းတို့ရဲ့ခန္ဓာ၅ပါးယုံနာတရားကိုရင်းပြီးတော့ရှာထားတာဟုတ်လားမဟုတ်လားဘုန်းကြီးတို့ပိုင်တာပဲဖြစ်ဖြစ်ဒုပရိသပိုင်တာပဲဖြစ်ဖြစ်ငါဟာလို့ဆွဲလန်းနေတဲ့အရာအလုံးဒီဘယ်လိုရှာထားတာကိုယ်တိုင်ရှာမထားဘူးသူများခန္ဓာကိုယ်နဲ့ငါရှာတာလားကိုယ်ခန္ဓာကိုယ်နဲ့ရှာတာနေပူတယ်ဆိုပြီးတော့ရှောင်နိုင်တယ်မိုးရွာတယ်ဆိုပြီးတော့နေဖို့မရှောင်မိုးရွာမရှောင်အရက်လည်းပဲမရှောင်ဟိုနိုင်ငံရခြားထိအောင်တော့ပြိဿကြီးသွားပြီးမရှောင်ဘူးဟောဒီပြိဿတွေမှာပြိဿကြီးနိုင်ငံခြားမှာသွားရှာနေတဲ့သာသမီတွေရှိတဲ့မိသားစုတွေမပါနိုင်ဘူးလားအေးအေးချမ်းချမ်းနေရလားပူပူလောင်လောင်နေရလားပြိဿကြီးနှလုံးစိတ်ဝမ်းတွေကိုပူလောင်ပြင်းပြစွာနဲ့ကိုရဖို့ရမရှာခဲ့ရဘူးစင်ကာပူလောက်ကိုရီးယားလောက်ဆိုရင်တော့ရဲ့ပြိဿရင်ဒီထဲမှာမလေးရှားလောက်များသားတွေသမီးတွေရောက်နေတဲ့မိဘတွေဆိုအေးအေးချမ်းချမ်းနေရရင်အခုချိန်မလေးရှားမှာရောက်နေတဲ့သားသမီးတွေများရှိတဲ့မိဘဆိုအနန္တောနန္ဒ၅ပါးမဟုတ်ဘူး6ပါးဖြစ်သွားဘယ်နှပါလဲဘုရားကုဏောအနန္တောဓမ္မကုဏောအနန္တောသံဃာကုဏောအနန္တောမဟာဗေကုဏောအနန္တောအာသတိယကုဏောအနန္တောပါဘုရားတပည့်တော်အနန္တောနန္ဒ၅ပါးကိုဘာလို့လဲရှိခိုးပါ၏ဘုရားအဲ့ဒီမှာပြိဿအခုချိန်ဆိုပြိဿကလားကုဏောအနန္တောကလားလေးရှိခိုးပါတယ်ငါသားလေးငါသမီးလေးကိုဘာမှမလုပ်ကြဘူးပြိဿပူပူလောင်လောင်ကိုမေတ္တာပို့ပြီးရှာမနေရဘူးလားအေးပြိဿဒီတော့ရှာနေတဲ့ဒီခန္ဓာကိုယ်ဒီနေပူမိုးရွာမရှောင်အရက်နေပင်မရှောင်လူမျိုးစုံနဲ့ပတ်သက်ပြီးတော့ရှာရတာသို့တော့တော်တော်များများတော့ရှာလို့ပိုင်ဆိုင်လာရင်ငါမှတိုက်ကဘယ်နှလုံးကားကဘယ်နှစီးမင်းမျိုးသိမှမြည်ရဘယ်နှကွက်ဗန်ထဲမှာကဘယ်လောက်အတွင်းပစ္စည်းကဘယ်လောက်စည်ရင်းနေတာပြိဿကြီးနံပါတ်တက်လက်တွေချိုးပြီးရေတွက်နေတာကိုယ်ခန္ဓာကိုယ်တော်မှာစားတဲ့အစာအာဟာရစားတဲ့ဇီဝဓာတ်စာမစားဘဲနဲ့အငတ်ခံစုနေတဲ့လူတွေမရှိဘူးလားကြည်လားရှာထားတာဘယ်ခန္ဓာကိုယ်လဲကိုရအောင်ရှာထားတဲ့ကိုယ်ခန္ဓာကိုယ်တော်မှာပြိဿရင်တင့်တော်တဲ့ဇီဝဓာတ်စာမစားဘဲနဲ့အငတ်ခံအပင်ပန်းခံပြီးတဏှာဆွဲလန်းနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားပညာရှိတဲ့ပါသွားမလားပညာမဲ့တဲ့ပါသွားမလား
ဒါကြောင့်မြတ်စွာဘုရားဤရှာတာလေဒီခန္ဓာလေးกว่าတဲ့ဒီခန္ဓာလည်းမသိမချင်းရှာရမှာဖြစ်တဲ့အတွက်သူခွန်အားပြည့်နေဖို့လိုတယ်ဟုတ်လားမဟုတ်လားဒါကြောင့်ဟောဒီခန္ဓာကိုယ်ကြီးကမသိမချင်းစားအောင်မှနေအောင်မှဝတ်ရုံမှဖြစ်တဲ့အတွက်ကြောင့်မသိမချင်းရှာရမှာဖြစ်တဲ့အတွက်ကြောင့်တဲ့ရှာဖွေလို့ရလာတဲ့ပိုင်ဆိုင်မှုနဲ့ဒီဟောဒီယုတ်နံခန္ဓာကိုယ်လည်းကျမ်းမာအောင်ခွန်အားပြည့်ဝအောင်စိတ်ရုပ်တွေကြည်လင်အောင်စားတဲ့နဲ့သီဝဓာတ်ကအာဟာရကိုမင်းတို့စားပြည့်အောင်စားဘာဖြစ်လို့လဲဆိုရင်ရှာရင်နဲ့ပဲဒီခန္ဓာကိုယ်ဒီကြာဆင်းလာတာငါတက်လာတယ်ကြာဆင်းလာတယ်ကြာဆင်းလာတဲ့ယုတ်ခန္ဓာကိုပြိလိုက်သီဝဓာတ်ကအာဟာရကောင်းတဲ့ကြာကံပြီးထားမှဒီခန္ဓာကိုယ်ဒီတောင့်တင်းကျမ်းမာစွာနေနိုင်စားနိုင်ရှာနိုင်ဝင်နိုင်တယ်ဝိမြောက်သဘောပေါက်လားဒါကြောင့်ပိုင်ဆိုင်မှုတွေရလာရင်ငါဟာလို့ဆွဲလန်းတဲ့တဏှာပေါ်မှာအရင်ဆုံးဖြတ်ရမှာလားသူများကိုပေးဖို့ကျွေးဖို့လားကိုယ်အရင်စားဖို့လားတော်တော်များများပြိဿရဲ့ရက်ွက်တဲ့မှာရှိပါလေချမ်းသာပေမဲ့ကိုယ်လည်းမစားမတော့စီးဝါးလည်းမကုတချို့ဆိုရင်ပြိဿရဲ့ဒီလောက်ကြီးကုန်ကံမတော့သိရင်သိပြီးစီတော့မကုတော့ဆိုရင်မရှိဘူးလားကြည်စံကိုရှာလာတဲ့ပိုင်ဆိုင်မှုကိုတဏှာကတ်သွားလိုက်တာကိုယ်ခန္ဓာကိုယ်ကိုယ်တိုင်အသေးတတ်နေတာနဲ့မတူဘူးလားအဲ့လိုမရှာရဘူးတဲ့ဒါကြောင့်ပိုင်ဆိုင်မှုတွေကိုသုံးဆွဲတဲ့နေရာမှာစားသင့်စားတိုက်တဲ့သီဝဓာတ်ကအာဟာရကောင်းကောင်းလေးကိုတော့မလုပ်ရမလဲစားလေစားပါကိုယ်တိုင်တော့မှမစားဘူးဆိုတဲ့အိမ်ဘုန်းကြီးဆုံးခံကြွပြိဿရေကြော်ဆုံးဖြစ်မလားလောင်းမလားဒီကိုယ့်ကိုယ်တော့မတတောင်လူလည်းမအောင်တော့ပြိဿရေကိုယ်တိုင်တော့မှကောင်းကောင်းမစားတဲ့အိမ်ဆုံးခံကြွပြိဿရေခင်းအကောင်းလောင်းမလားရည်ရဲလောင်းမလားရည်ရဲတော့ပဲပြုတ်တော့ပြိဿရေထက်ချီပြီးတော့ရည်ချွေချုံနေဦးမှာဒါကြောင့်စားလင်းစားပါပါတယ်ဩဒါကစားလင်းစားပါနောက်တစ်ခုကပါလေထားလင်းထားပါပြိဿရေပါတယ်လေဒီတော့ဒါလည်းဒါမှအောင်ဆက်မသွားခင်ပြိဿဒီလေးချက်လေးပြန်ပြောပါဦးနံပါတ်1ကပါလေအဲ့ဒီလေးချက်ကိုပြိဿနောက်ထပ်တွဲလုံးကပ်ပြီးဦးမယ်ခင်ဗျားတို့နှလုံးလိုပါနော်သူကတစ်လုံးနဲ့မပြီးဘူးနှလုံးတွဲမှပြီးတယ်လိုက်ဆိုသာသမယမစင်သာသမယမသိခင်ပွားသမယသခင်လူသမယကုသိုလ်အပင်ဟုတ်သိတယ်ခတ္တိဒီနဲ့သိုးသွင်းတော့အမေသာသမယမစင်သာသမယသူနှခမ်းကြည့်သူ့မျက်လုံးချင်းသာသမယဟောဘိသိမသိခင်တော့ရှိရမသိခင်ကဆိုသာသမယမသိခင်ပြီးတယ်လို့ပြောတဲ့သာသမယမပြီးတော့ပွားကြတော့အကုန်လုံးရောပွားခတ္တိဒီပဲပြိသိသိုးသွင်းတော့မဆိုဘူးလားဒါမဲ့သိုးအောင်ဆိုတတ်လားလျှော့တော့လျှော့လားသောလည်းမဆိုတဲ့ဘူးခတ္တိဒီပဲပြိဿသူမျက်နှာကြည့်လိုက်ကိုယ်မျက်နှာရိမ့်တိုက်နေနေအောင်ပြီသာသမယမစင်သာသမယမသိခင်ပါရညာအဲ့ဒါကျွတ်တို့မြန်မာလူမျိုးရင်ယောတိယောရရိုးရပဲရောမကြဘူးလားအဲ့ဒါဘုန်းကြီးတို့လည်းငငယ်သိတတိပဋ္ဌာန်ပြီးတရားတွေဟောလာတော့သိတာဘုန်းကြီးတို့ရွာမှာပြိဿကိုယ်ကံချုံဆိုတာရှိတယ်သူကရွာထဲမှာတော့ပြိဿဘာပွဲရှိရှိသူကဒိုးဘတ်တီမောင်းတီးတဲ့တော့ဆိုင်းเสียပေါ့ကိုကံကျော်မပိုင်တော့မရဘူးကြံတဲ့အချိန်ကံချုံအောင်မာရင်မာလို့ရမယ်ရှင်ပြတဲ့နေ့ရှင်တော်နေရင်တော့ဟာဆရာကံချုံတော့ခေါ်ရတာဟုတ်လားသူကလည်းပြိဿဆရာခေါ်ခန္ဓာတော့အကုန်လုံးတော့သူတခြင်းမရဘူးသို့တော့သူရတဲ့တခြင်းဆိုရင်လေပြိဿလူကြက်ကြက်ဆုံးပြီဆိုရင်ဘယ်သူမှခရီးမဆိုင်တော့သူဆိုးတယ်အလုပ်လေးကတခြင်းနဲ့မှသူဆိုးတယ်မဆိုးနဲ့တခါသူမရတော့တဲ့တခြင်းကိုလူတွေကမြောက်မြောက်ပြီးတော့ကိုကံကျော်အဲ့တခြင်းကြီးဆိုးစမ်းမအောင်များဟာအေးသေးပေါ့နေပါအောင်ဒါလေးဆိုတော့ပေါ့သူကသူဆိုနေတယ်အဲ့သူဆိုခိုင်းတဲ့တခြင်းကိုသူမရတော့လက်ပတ်ဝေးဒါမဲ့လို့လေမရတာလည်းလူကြီးမှကြောင်းတယ်ခင်ဗျားတို့လိုပဲဟုတ်လားအဲ့တော့လေသူဆိုပဲတခါရရင်ချိုးပြုံးရွှင်လို့နမပြုံးရင်
the Golo, Yin Chong, a lot for it. No, Mayada, oh, the Jugatina, Kuganyo, Giant, and Masura, Madame Hobu, Gengeria, Kuganyo, pay a bite to Edinia, and Joga, oh, Kuganjo, Yoda, Maru, Mingia, Kangia. Ed Aguma Guganjo Amudi Yantuit. Kadime, Sadamya, Yanso, Sadamya, Masin, Tadamya, Madligin, Wadamya, the king, Ludamya, Kudo, Abin. Mamali Sogida. Tadamya, Madigin, Wadamya, the king, Ludamya, Kuto, Abin. Ovadi, I say a lazy go me piat on that. Read the Edimam, Yakovia, but about me as a Gane, a point a pain, Bavino, no? Visa the back, Jimot the black. Sade Saba, to the Vino of your maid, Sadamya, read the Rashida. Chaitazano. When you do Managa or Bemazaga, choice. Ah, Reda, Managa, Yangonoro, Raya Garden, or Kedua, Magano Yagare. Ah, I'm a Bagarin and the Josara of Pagama, Nabasa. Reda, Agoni. Reda, Hodema, Agonis, Golarine, Sieneme, I Azadi, Yanni, Lina, I love the Bajimi. Reda, Emma Dominion, Caesar, a John and Baby Nezano, Mazao. Do not any lead I do not it. Amli Brine, Sadamia, Dolane, Saza, Jaguine, Saza, Hodea, Saza, Pebio, Saza, Rida, Bajima. Then, Ella Brine, Matin Shimaro, Talo Yali. Managa Hodea, Zara, Wimia, I think no Jada, but there are so many people to think Halloween. Matin Shimaro, Bajimi. So, Naya. Sadamya, Minu Saro Saba, Sadamya di Bajimane, Masin Chima, Chide, Dwajane, Shone, Sanido, Masane, Kanade, Lightpade, the Gate Tamushi, Ahara, Siwa, Tasago, Saba, Shone, Sanigo, Yasabia, Tambuta. So the Masabe Oyama. Haya, Saro Saba, Shone, Sanine, Masabane. As a Limia Semina and Yama Lumia Brina, what a dead and Luki on one and Lumati on one. Oh, Jumado, oh, Lumamima Jemrida, I was at it, oh, what do you send you no money or days so now, but she don't know. And every day, she did a holiday going, Hoba, who do my brida, oh, no food, Allah, Brida, Luki on Majola. Jaibala Juabrida, Jaibala Sa, the Kadagamia, the Tisa, the main Toindi, Lula Danza Vidazuri, the last Lao, see a tent the tiny in the sound. I have Sadamia, Bema Sada, Masemesima Babi, Kandane, Light Day, the game me only at day, see what Dasane, Nide Sasa, Saba, the Babina, Shone Sanigo, Yasabia, Lakana. Hobby does in Dwalo Yavi, number Nika, Tale, Taba, Tale Dava, Zobina, Tale Saba, Noma, Padluma, Tale Dava, Sale Sabo, Horikana Guia, a Yinga Share, Kanai Ane, Gila Share, Kanai Adudina. When you do this, the Vidavi Kanagua Chana La Dana. Ida Hori yoga na yigale the Vidavi Siwa Daza Arane, Jakan people, look at the Lube. Lua Luloga, Lurine, Patali, Lune Jonare, Logana Jamai, Lumui, Siwa Pinyai, a new Baran Amanabon, a new so the Chimiri, Wine O Majane. Jana le Tadare, we will wish Alima, machine, Johnny the Gari, Daddy, Yoane, machine. I did a day, Dayatani Yalina. Hello, Yone. Paina, Hazine. Mali Kalikuli would need a way. Chow me. Or the lower Mabrida, Serobiale, Garden, Siba, Biale, Gargoni,
လူကျင်တို့ဆရာတော်ဘုရားကားလေးရောင်းပြီးလူလာလေးထပ်ပြေးပါမယ်ဆိုတော့ပြိဿရေညင်းပါမလားကောင်းတော့ဟုတ်လားပြိဿရေကောင်းမတဲ့တင်းလေးသူတို့လာလူတော့ဘလောက်ပေးရလဲဆရာတော်2000ဆုံးယုံလေးဟာအများကြီးပါလားပြိဿရေနောက်တစ်နေ့ကျတော့ဒီမော်ဒယ်မျိုးဒီကားပဲအယောင်ပဲกว่าတယ်နံပါတ်4ကဟို4ခါလာပါနံပါတ်4နည်းနည်းပဲกว่าတယ်သိတာတဲ့ကဟာကြီးကားကျုပ်ကားနဲ့တူတူပဲကြာတယ်မမအတူတူပဲဆရာတော်နဲ့ဆရာတော်စီးတော့တပည့်တော်လည်းအားကြတော့စီးတာပဲဘယ်လောက်ပေးရလဲ1650ဟာခင်ဗျဟိုမှာ2000ကျော်ပါလေဆိုဟာဘုံဘုံကလေတပည့်တော်ဘိုင်းနာစီးနေရတာကဲပြိဿရေလောကကြီးမှာပြိဿရေအစင်မပြေလာဘူးဆိုရင်မယောင်းချရင်ဖြစ်ပါမှာထားထားတဲ့အပုံငွေကိုအရေးပေါ်ကျမ်းမာရေးအတွက်လူငွေအတွက်ပြဿနာတစုံတရာအတွက်ခန္ဓာကိုယ်ကြီးကိုစောင့်ရှောက်ဖို့ရအတွက်မထားဘူးဆိုရင်ပြဿနာကြုံလာပြီဆိုရင်တိုက်အိမ်ကားရွှေငွေမတန်တဆဘိုင်းနာစီနဲ့မယောင်းရအောင်ရောင်းရတော့ပြိဿကြီးရောင်းပြီဆိုတဲ့ကစိတ်ကကြည်လင်မှမှာအေးပြိဿကြီးပညာမဲ့တဲ့သုံးခြင်းစားခြင်းမလုပ်ပါနဲ့ယုတ်တရားနဲ့တရားရှိတာတော့ဘဝခန္ဓာရှိနေလူလောကလူဘဝမှာပြိဿကြီးကျမ်းမာရေးလူမှုရေးပြဿနာမျိုးစုံနဲ့ကြုံနိုင်တဲ့လောကဓာတ်တွေပေါ်လာရင်အစဉ်နဲ့ဖြည့်ရှင်းစရာလေးများထားပြီးဆိုရင်တော့အဲ့ဒါတွေရှိသေးလားဘိုင်းနာစီကြောက်စရာလိုသေးလားအေးအဲ့ဒါကြောင့်ဘာလို့ရမလဲထားလေထားပါတဲ့ပါတယ်လေထားလေထားပါဝင်းမြောင်မမှတ်ထားတော့မင်းအများကြီးဟောနေပဲမင်းငါတက်တယ်ကြည့်ကြည့်ဟောနေတယ်ဟုတ်လားထားလေထားပါတဲ့သို့တော်ဘိသိက်ပြန်လိုက်ဆိုလိုက်ထားသမျှမသိခင်သုံးတစ်ခေါက်ထားလဲထားပါဆိုတဲ့ပြိဿကြီးတော်ပြီဘုန်းကြီးနောက်တစ်နေ့ကျတော့ငါတို့9သိန်းဆိုတော်ပြီမလုံးနဲ့ဟုတ်လားဟမ်အကုန်လုံးထားပဲမနေနဲ့ထားသမျှကလည်းဘယ်လောက်မသိခင်လေးပဲဘုန်းကြီးတို့ချိန်သလောက်ထားတဲ့အရာအိုးအိမ်တိုက်တာမော်တော်ကစိတ်ရွှေငွေရတနာချိန်သလောက်ထားတဲ့အရာများသည်တန်တန်းတဲ့အတွက်ဘုန်းကြီးတို့နှစ်100လည်းပဲတော့နှစ်100ကျော်ပြီးတော့ထားเสียလို့သလားအေးမသိခင်လေးပဲထားရတာဖြစ်တဲ့အတွက်ကြောင့်အကုန်လုံးကိုလည်းပဲမပြီးရက်မစားရက်မသုံးရက်မလူရက်ထားတာမျိုးလည်းမဖြစ်စေနဲ့မသိခင်အရေးပေါ်အတွက်သုံးဖို့လောက်တော့ချိန်ဆပြီးတော့ထားပါသဘောပေါက်ပြီလားအဲကြောင့်ထားသမျှကဘာပဲရမသိခင်လေးပဲဒကမာကြီးတွေရှိရဒကမာကြီးတွေဘာတွေထားလဲဟမ်ဒကမာကြီးတော်စမ်းစမ်းလိုက်ဘာတွေထားလဲဘာတွေထားလဲမထားဘူးထားတော့ထားမှာပါထားခြင်းတဲ့လောက်ထားတော့အကုန်လုံးတော့မထားနဲ့ထားသမျှဘယ်လောက်ပဲကြာမလဲမသိခင်ဘယ်နည်းသိမယ်ဆိုတာကြောင့်စာချုပ်ထုတ်တာရှိလားအဲကြောင့်အကုန်လုံးလည်းထားမနေနဲ့တဲ့ထုတ်ပြီးတော့လှူစရာရှိတာလေလူဘုန်းကြီးကပြောတယ်ထားလဲထားပါလို့ပြောတယ်အကုန်လုံးတော်ရမလုံးနဲ့ဟဲ့တော်ရမလူနဲ့ဟဲ့ထားအောင်တော်ရမလုံးနဲ့ထားအောင်နဲ့ပြိဿကြီးလှူတာကြီးပဲထားအောင်နဲ့သွားမပိတ်နဲ့ဟုတ်လားဘုန်းကြီးကထွက်ပြေးနေတာဟုတ်လားအဲကြောင့်ထားသမျှစီဘယ်လောက်ပဲလဲမသိခင်လေးပဲဖြစ်တဲ့အတွက်ကြောင့်ထားတော့ထားပါမသိခင်လူအပ်တာလောက်လေးပဲချိန်ပြီးတော့ထားပါကွာတဲ့အကုန်လုံးထားရင်လည်းပဲတိုင်ဆိုင်မှုပေါ်မှာတက်မှတ်လွန်းတဲ့တဏှာပြီးဒီကံကြီးရင်ကိုယ့်အထုပ်ကိုဆွဲလန်းပြီးတော့တည်သွားတာမျိုးမဖြစ်နိုင်ဘူးဖြစ်နိုင်တယ်ဒါကြောင့်ပစ္စည်းဥစ္စာပေါ်မှာလောဘတဏှာကိုခွာဖို့ရန်အတွက်ထားတော့ထားပါမသိခင်လောက်ပဲဆိုတာလေးကိုဉာဏ်နဲ့ထားရင်မရဘူးလားအမလီတချို့တော့မှထားတယ်ပြိဿအမေကိုပဲနေကြီးရတာအဖေသိပြီးတော့အဖေတစ်တာကိုတတိကျော်မှစွန့်လို့ရတယ်အဖေတစ်တာတွေမှာအဖေကလည်းသိနေအဖေသိစည်းကမ်းရှိတာပြိဿကြီးတကားလေပစိုးတွေအင်ကြီးလာကြတော့ရင်ဘယ်သားသမီးဘယ်မြီးမှမီးဖို့မတဲ့သူ့ပစိုးသူလျှော်သူ့သမီးဖို့တိုက်ဟာပြိဿကြီးမေသားရှုံးနေကြော့နေတာပဲအဲ့ဒါအဖေသိတော့အခေါင်းလိုက်လေမျက်မှန်လေးရစားအမေကလေအဖေသိတော့လေအရင်ဆုံးမလုပ်တယ်မှလေတစ်တာကိုတော့ခတ်ဘယ်သူမှမကင်နဲ့ငါအတွက်အဖွာသူပဲရှိလို့လေအမေအဲ့တော့ချစ်တာဒါပဲငါအတွက်ဖော်ရှိလို့သူမရှိတော့ဘူးတဲ့အဲ့ဒါငါအမေလည်းတော်တော်ချွတ်ရအောင်ပါပဲအဲ့ဒါပြိဿကြီးရွာဦးကြီးဦးလေးတွေလာတော့အမေတို့ဒါအဖေညီတွေအကိုတွေပဲလူလိုက်ပါလို့မင်းမပေးနိုင်ပါဘူးမပေးဘူးပြိဿကြီးတစ်နှစ်လောက်ကြော်မှ
အဲ့ဒါပြိဿရဲ့ကိုယ်ကတည်းကမိသမမောင်ကြီးအမိတစ်တာကြီးဖွင့်အောင်မှညာဟာဒါအဖေမပုံလေးကဒါပါမယ်ညာဟာအလုံးစုံပဲကတန်းတာဘသူပြိဿလားဘသူပြိဿလားပြိဿရဲ့ရေဆောင်ကြီးထိုးပြီးကြောက်လို့တာမပြောတာအဲ့တော့ပြိဿရဲ့ရှင်းလူကြီးတွေကထားတာဝါသနာမပါဘူးလားဩတချို့မြန်ဝမ်းနေစရာကောင်းတာကိုရတာမစားရမတော့ရနဲ့ထားလိုက်တာဒါလေးကဒုမင်္ဂလာဆောင်တော့ဝိခဲ့တဲ့ဒိဋ္ဌမိန်မလီဒါလေးကသူဝိခဲ့တဲ့တိုက်ပုံထားတာပြိဿရဲ့အမေသေးပြီးအဖေသေးပြီးတော့တချို့သားသမီးကအလောင်းနဲ့တော့မှအကောင်းစားအဟုတ်ကိုထည့်တာများလားအဟောင်းကိုထည့်တာများလားမလုပ်ပါနဲ့အဲ့ဒါကြီးအတိကြီးဥဆောင်အဟောင်းလေးထည့်လိုက်တယ်ပြီးတော့ပြိဿရဲ့ဝမ်းနေစရာမကောင်းဘူးလားကိုရတာမစားရမတော့ရမလူရမတတ်ရထားတာပြေးသွားရင်အလောင်းလေးထည့်အခေါင်းလေးထည့်တဲ့ပြိဿရဲ့မစိုးအီးတော့သားသမီးတော်တော်များများအဟောင်းနဲ့မပုတ်ဘူးလားအဲကြောင့်ဒကာကြီးတွေဒကာမကြီးတွေသိလေထားမနေနဲ့နော်အခုထုတ်လို့ရင်အခုမရဘူးညာရင်းတွေညာရင်းမရဘူးစောင်းလိုက်အောင်မယ်ဟမ်နောက်ကနေအကုန်လုံးမျောလိုက်တယ်ကိုယ်ပဲထိတာကြီးဟာအဲ့တော့ထားသမျှဒီဘယ်လောက်ပဲထားမသိခင်သို့တော့မထားမရပါမယ်အေးအဲ့ဒီလိုဉာဏ်လေးနဲ့တွဲသွားပြီဆိုရင်ကဖျားပြီးတဲ့အတိအလိမ္မာဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာဒီနှစ်ချက်လေးနဲ့မပေါ်ဘူးလားပေါ်တယ်နောက်ပြီးတော့ပြိဋ္ဌာန်စားလဲစားပါထားလဲထားပါပွားလဲပွားပါဟုတ်တယ်လေပွားလဲပွားပါထားလဲထားပါဆိုရင်လည်းတချို့ကအကုန်လုံးထားမလူလဲမလူမစားလဲမစားနောက်ထပ်ကိုဆိုတာကပြိဋ္ဌာန်ပွားလဲမပွားမြတ်စွာဘုရားကသမ္မာ၄ပါးထဲမှာပြိဋ္ဌာန်သမဇီဝိတသမ္မာမြတ်မြတ်တတသုံးဆွဲပြီးတော့အတ္တမွေးဝမ်းကြောင်းပြုလို့ဟောခဲ့တာဒီဥပမာပေါ့ငွေတရားတတိကိုငွေတရားရမယ်တရားမဖြစ်ပါနဲ့မင်းတတိဆိုငွေ3သိန်းနဲ့ပြောမယ်ကွာဟုတ်လားတနည်းကိုငွေ3သိန်းရမယ်ဆိုရင်တဲ့2000ကျွဲကိုနေ့စဉ်စားတဲ့သုံးတဲ့ဝတ်တဲ့ထဲမှာသုံးပါ9000ကိုကိုလုံးနေတဲ့အလုံးထဲမှာအမှုမင်းကြောက်သိန်းလုံးတယ်ဆိုကြောက်သိန်းထဲမှာအရင်အဖြစ်နဲ့ထပ်ထည့်ပြီးလိုက်ပါကျန်တဲ့25ရာခိုင်နှုန်း2000ကျွဲကိုတော့အိုဇာမင်းသာဖြစ်နေသိမ်းပါအဲ့ဒါကိုမြတ်မြတ်တတသုံးဆွဲတဲ့သမဇီဝိတသံဗရာလို့ခေါ်တယ်။ဘုရားဒီထဲမှာပြိဋ္ဌာန်2000ကျွဲကိုဘာလို့ခိုင်းလဲ။ဒီစဉ်ဘဝစားတဲ့သုံးတဲ့တဲကိုသုံး9000ကိုဘာလို့လဲ။အရင်ထဲမှာချက်တိုးပွား2000ကျွဲကိုဘာလို့လဲ။ဩဇာမင်းသာထားတဲ့ငါဘုရားကိုလှူဆိုတာပါတယ်။အဲ့ဒါဒုဘုရားရဲ့မေတ္တာပဲ။ရသော်ဘုရားတရားတွေကပြိဋ္ဌာန်တချို့ကပြောတယ်ငရဲနဲ့၆နတ်ပြည်နဲ့မြောက်ဒါပဲဟောတယ်မဟုတ်ဘူးပြိဋ္ဌာန်တိကြခါကနန္ဒလေးလူမွေးလမ်းညွန်နေဘုရားရဲ့တရားမှာအဖြစ်ပါအဲ့တော့ခုလေးပြိဋ္ဌာန်ပွားလဲပွားပါအကုန်လုံးထားမနေနဲ့အရေးအနည်းကိုပြိဋ္ဌာန်ဟာဒီတရားတော့ငါတို့9000လောက်350လောက်300လောက်တော့အလုံးတဲ့ထက်ထည့်ရင်းလို့ရတယ်ဆိုရင်များများရင်းကိုလည်းကျွမ်းကျင်လာပြီဆိုရင်များများမမြတ်ဘူးလားများများမြတ်ရင်များများမပွားဘူးလားအဲ့ဒါပေါ့ဒါကြောင့်အကုန်လုံးပဲထားချစ်ချစ်ပါအောင်ထုတ်နေရင်ပြိဋ္ဌာန်ဒီနှစ်သိမ်းလိုက်တဲ့ငွေ3သိန်းဒီတန်ဖိုးကျသွားလိုက်တာနောက်နှစ်3သိန်းဆက်ဖြစ်သွားတာ9000ဖြစ်သွားဒါကြောင့်နံပါတ်3ကပါလို့အောင်ပွားလေပွားပါတဲ့အဲ့ဒါမှပညာရှိလို့ရဲ့သုံးဆွဲနည်းဖြစ်တယ်မဝင်းမြောက်သဘောပေါက်လားပွားလာပြီဆိုတဲ့ကပြိဋ္ဌာန်ချမ်းသာပြည့်စုံလာမှာလားဆုတ်ယုတ်သွားမှာလိမ္မာလိမ္မာကျန်တဲ့အပျော်ပါးတွေမလိုက်စားနဲ့ကိုတက်ကျွမ်းတဲ့ပညာရဲ့မှာပွားတဲ့လူတိုင်းကြီးချမ်းသာပြီးရင်ချမ်းသာမသွားဘူးအေးဒါကြောင့်ပွားလေပွားပါဆိုတဲ့နောက်မှာပွားသမျှစီပါတယ်လေသခင်ညံများပွားလာတော့ပြိဋ္ဌာန်အရက်စကားနဲ့ပြောရင်သတိကာယံစကားနဲ့ပြောရင်သတိသခင်ပေါ့ပွားလာတဲ့အခါကျတော့ဘာဖြစ်သွားလဲသတိဖြစ်မသွားဘူးလားကဘာကျော်တထေးကြီးကနေမြန်မာနိုင်ငံမန္တလေးမြို့ကတထေးတွေမပွားဘဲနဲ့ရလာတာရှိတယ်။ဟေးမင်းကလည်းမနေ့ကစတွေ့တယ်မင်းကနေခင်ကမေးတယ်။ဟာအဆင်ပြေတယ်ဗျာစီးပွားလေးတိုးပွားပါမယ်။ငါဖြစ်သေးချင်တာမင်းကိုပွားသမျှသခင်ဆိုတဲ့အတိုင်းမန္တလေးမြို့မှာတကယ်တထေးကြီးဆိုတဲ့စည်ရင်တွေအထိဝင်စေခြင်းနဲ့မေတ္တာတော့ရှိတာပေါ့မရှိဘူးလား။ဝင်စေခြင်းနဲ့မေတ္တာရှိတော့ပွားသမျှဒီသခင်ဖြစ်မှဖြစ်တဲ့အတွက်ဒီစိတ်ဓာတ်ဒီနှလုံးသားနဲ့ယန္တာမြတ်သုံးပါးမိဘဆရာသမားခုံကျေးဇူးကိုဥထိတ်ထားပြီးတော့မင်းဝါများလေးဉာဏ်များလေးပွားစမ်းပါမင်းလည်းပဲမန္တလေးမြို့ကသတိသခင်ဆိုတဲ့သရင်မဝင်ဘူးလား
သို့တော်တဲ့အဲ့ဒီတတိသခင်လည်းပဲဘလောက်ချမ်းသာတယ်ဘလောက်ပိုင်တယ်ဆိုတာသိရင်ပဲရှိတာသူများလို့ပြိဿရဲ့နှစ်နဲ့မကဘူးသူကတတိဖြစ်ပြီးငါးနဲ့စားမယ်ဆိုစားနိုင်တယ်ငွေကြီးစားနိုင်လေဘိုက်ကလက်ခံတတိဆိုတာလေပေါ်များတာကြောင့်တတိခေါ်ခံရတာပဲရှိတာပါပဲသူလည်းတနည်းနှစ်နဲ့သုံးနဲ့စားပြီးတာပဲသူလည်းတညအိတ်ပြီးတာပါပဲပို့ရတဲ့အခွင့်အရေးရှိတာအဲကြောင့်ပွားသမျှလေသခင်ဆိုတဲ့အမည်ပဲရတာပါပဲတဲ့အဲ့ဒီတတိသခင်ဆိုတာယူပဲနာမည်ကကြီးတင်ပြီးတော့ငါတိုက်ကဘယ်နှလုံးกว่าဘယ်နှစီကုမ္ပဏီကငါမှဘယ်လောက်ကျွယ်ဝတာလို့ကျွယ်ဝတာတွေပဲကြီးညာပြီးသိသွားအဲ့ဒီတတိရောပွားလာတာတွေတခုယူသွားလို့ရတယ်မရဘူးအဲ့ဒီမှာပြိဿရင်ဓမ္မနားကြောင်းနဲ့ပြောရင်ပွားလာလို့တစ်မျိုးလုံးမှာဓမ္မမွေတစ်နိုင်ငံလုံးမှာဓမ္မမွေအရှိတောင်အာရှမှာဓမ္မမွေတစ်ကမ္ဘာလုံးမှာတတိစင်းဝင်လာပြီဆိုရင်ပွားလာလို့တတိသခင်ဆိုတဲ့လောကနာမည်ရရင်ဓမ္မနာမည်မှာလည်းပဲဟာဘုရားတကာကြီးကျောင်းတကာကြီးနန်းတကာကြီးဆွမ်းတကာကြီးဆေးတကာကြီးအလူရှင်မျိုးစုံရဲ့တကာကြီးပဲဆိုတဲ့ဓမ္မလမ်းကြောင်းကသတိသခင်နာမည်လေးကြံဖို့လိုတယ်အဲ့ဒါမှပညာရှိလို့ရဲ့သုံးဆွဲနည်းဖြစ်မှာရသမျှပိုင်ဆိုင်မှုတွေကိုအကုန်လုံးကိုစိတ်ထဲမှာချကဘာပြီးအောင်ကြီးညာပြီးတော့ပြိလိုက်ဘာမှမလူမတမ်းပဲသိသွားတော့ရောနာမည်ပဲကြံပါပဲအဲ့ဒီနာမည်ကသိတော့ကြံအောင်ပါရှိပွားအောင်ကြံမနေကြဘူးလားယူသွားလို့ရတယ်အနာတပိန်တတိလို့ပြောလိုက်တာနဲ့တို့ဗုဒ္ဓဘာသာဝင်တွေကြားဘူးလားမကြားဘူးဘာဖြစ်လို့သိနေတာဇေတဝန်ကျောင်းမှာဟောတဲ့တရားဆိုတာနဲ့ဘယ်သူစောင့်တဲ့ကျောင်းဆိုတာပါလဲဘုဗ္ဗာယုကျောင်းမှာဟောတဲ့တရားဆိုတာနဲ့ဘယ်သူစောင့်တဲ့ကျောင်းကဲပရိသတ်ကြီးအနာတပိန်တို့ဝိသကာတို့သည်ပွားသမျှသခင်လောကစည်းဝါးတွေချမ်းသာလို့တထေးကြီးတွေဖြစ်လို့ကြော်ကြားသွားတာလားဓမ္မလမ်းကြောင်းပေါ်မှာပိုင်ဆိုင်မှုကိုစွန့်တရားလက်နဲ့တဏှာပြကျောင်းတကာကျောင်းအမှဖြစ်လို့ဒီကနေ့အထိနာမည်မကြံဘူးလားအေးဒါအလုံးတထေးတိုင်းအတုခိုးဖို့ကောင်းတာပေါ့မြို့ကဒကာမမဟုတ်ရင်တနိုင်ငံလုံးကတထေးကြီးစည်ရင်သွင်းတာပဲပြိဿကြီးတည်သွားတဲ့အချိန်ကပီးမတ်တိုင်မှာကောင်းကောင်းမကြံရင်တော့ပွားသမျှကသခင်ဆိုတဲ့တထေးဆိုတဲ့နာမည်လေးနဲ့တည်သွားရင်ငကားပဲအဲ့ဒီမှာဓမ္မလမ်းကြောင်းပေါ်ကဘုရားကျောင်းစွမ်းသင်္ကန်းလန္တရာဆေးရုံအလူရှင်ကြီးဆိုတဲ့သခင်တထေးနာမည်လေးအမိကြံရင်တော့အဲ့ဒါလေးတန်ဖိုးမရှိဘူးအဲ့ဒီသုံးဆွဲနီးမှပညာရှိတို့ရဲ့သုံးဆွဲနီးရှင်းပြီလားသဘောပေါက်ပြီနော်အဲ့ဒါဆိုရင်ပြိဿရေစားလေစားပါပွားလေပွားပါထားလေထားပါပွားလေပွားပါလူလေလူပါဟောလူတဲ့စကားကိုမြတ်စွာဘုရားရှင်းဆုံးမှထားလာနောက်ဆုံးမှခုနကပြောတဲ့သမ္မာ၄ပါးတဲ့ကသမစီဝိတသမ္မာမှာမြတ်စွာဘုရားလူဆွဲစကားတစ်ခွန်းမှမပါဘူးဒါဆိုရင်ဘယ်လိုလူရမလဲမင်းတို့စားမဲ့နေမဲ့ဝတ်မဲ့2000ခွဲတွေကနေစားဦးစားပြဝတ်ဦးဝတ်ပြနေဦးနေပြတွေကနေရအောင်ထုတ်နိုင်ရင်ကွာတဲ့မင်းတို့လက်မှာနေတိုင်းလှူတရားဆိုတာရှိပါလေဟုတ်လားမဟုတ်လားမန္တလေးမြို့သံဃာတွေဆင်းရဲတာချမ်းသာချမ်းသာတယ်ဩခင်ဗျားတို့ကချမ်းသာတဲ့ဘုန်းကြီးနှစ်ပါးလောက်မြည်ပြီးချမ်းသာတဲ့အောင်မင်းနေတာမြန်မာလေးစာသင်သားလောက်ဆင်းရဲတာရှိအောင်မလားရှိဖို့ဒီကနေ့ဘုန်းကြီးလေးလာကြည့်တယ်ဒီကနေ့ပဲငယ်တငယ်ချင်းတစ်ပါးနဲ့သူတို့ကတဲ့အဆုံးကဟောတယ်မှာအတူတူစကားပြောကြတယ်ငယ်ချင်းဒီမှာအလူတန်းနေပြီဟာကိုလူနေအထင်နဲ့မကြည့်နဲ့ပြည်လေတဲ့နေရာတွေတချို့เจ้าတွေပြည်နေပြီမဲ့လို့ဆင်းရဲတဲ့နေရာတွေကတော့ဆင်းရဲလို့ကောင်းလို့မယ်မန္တလေးပရိသတ်နဲ့မန္တလေးသံဃာကိုဆင်းရတာအလုံးမပင်ပန်းဘူးသို့တော့သံဃာတွေမပြောဘူးလားအဲ့မှာပြိဿရင်ဒီတက်ပြောစီရင်မိမိရဲ့စာဦးစာပြားလေးတွေကနေပြီးတော့နေ့စဉ်ပုံမှန်ကြွလာတဲ့သံဃာလေးတွေကိုပြိဿရင်ကိုချက်မဲ့ဟင်းထဲမှာသမင်းထဲမှာနည်းနည်းလေးပို့တိုးလိုက်တာနဲ့9ပါးစာ10ပါးစာပေါင်းလို့မရဘူးလားကိုလူရတာကတထုံးကိုလူရတာကဟင်းလေးတတုံးသို့တော့ဒီတဆုံးနဲ့ဒီတတုံးကိုအိမ်စဉ်တတိတရှိနဲ့လှူလိုက်လို့ရသွားတဲ့ကိုတော်လေးတီရ
参加大家双年碰杯会也来咱呢，参加大家三不得呢，参加大家第二里不来咱呢，咦，那样路的说的，啊，古罗年米年多东西，三每天个路这样想没有，我每天个没有，你那边来，这个嘛，一点得了，我总这种都没有了，啊，伢伊不得在不做呢，我们我送啊，不得在。这长的呢，所以这长的个呢，对待俺这边是，不老白，那长的不老多，老长的，李长的，俺们那表弟看伢都阿天个，北山的抽卡非常积极，北山的抽卡吧，那种黄色的种都拿那么高了，俺们的俺这样个弄那么抽出来不老样，啊？အဲ့ဒီလိုလေးများစုကြည့်ငါဟောမဲ့ထင်းကနေကိုဟောမဲ့ထင်းကနေဟာဒီထင်းကနေငါ90ထုတ်လိုက်အောင်မယ်ကိုစားမဲ့ထင်းကနေဘယ်လောက်ထုတ်လိုက်အောင်မယ်ကိုသုံးမဲ့ထင်းကဘယ်လောက်ထုတ်မယ်လို့အဲ့ဒီလိုလေးစုထားတဲ့စုငွေလေးထားကြည့်စမ်းပါစုပိုးလေးတာလုံးတာတစ်နှစ်ကိုသိန်းချီပြီးမရနိုင်ဘူးရလာတဲ့ငွေလေးကြမှာအော်တို့ဒီရလာတဲ့ငွေလေးနဲ့တန်ခါကိုဘယ်လိုချမ်းသာတဲ့အလှမျိုးလေးလှူရင်ကောင်းမလဲလို့စဉ်းစားလှူတရားပြီးသွမ်းသင်္ကန်းကျောင်းဆေးမန္တလေးတန်ခါမှာလှူလို့ရတာမရှိဘူးလားအကုန်မလို့ဘူးလားလို့တယ်အဲ့စနစ်လေးကိုလုပ်ကြည့်ရတယ်မပေါ့လားဟိုဒါနပတိအဖွဲ့တွေလှူတာတွေဘုန်းကြီးကြားပါလေဝမ်းသာပါလေကိုဝမ်းတွင်းမျိုးကိုပဲပြိဿအခုတရားဟောမနစ်ကတော့ပြောတာပဲမန္တလေးကနေပြီးတော့ကြော်သွားတာဝမ်းတွင်းမယ်လို့ဝမ်းလေးကိုမန္တလေးသွားတဲ့ဝမ်းတွင်းကြော်သွားတာမပြီးသေးဘူးလို့ရှိကမရှိလို့ပြိဿဒီနှစ်55ဦးစုလိုက်တာဓမ္မသဘင်ကျင်းပဖို့အလူငွေ390လောက်ရအများဆုံးစုတဲ့လူကတစ်နှစ်လုံးစုတာမှ3,800,000ပဲစုတယ်အနည်းဆုံးစုတဲ့လူကတစ်နှစ်လုံးစုတာ6,000ပဲစုတယ်အဲ့မှာဘုန်းကြီးကပြောတယ်အကျော်တယ်ပဲပြောတယ်တော့တစ်နှစ်100စုရင်တစ်လ3,000လို့12လဆိုရင်36,000စုလို့ရပြီမရဘူးလားကိုတရားတဲ့36,000နဲ့ဓမ္မသဘင်ကြီးမကျင်းပနိုင်ဘူးအလူကြီးမလုပ်နိုင်ဘူးအားနည်းစရာမလို36,000ပေါင်းဥတရားလောက်ပေါင်းကြီးကြီးကျယ်ကျယ်တော့လုပ်ရင်မရဘူးရတယ်ဒါကြောင့်ပြိဿကြီးပွားသမျှသခင်ပိုင်ဆိုင်မှုတွေကနေပြီးတော့ထုတ်ယူတတ်မယ်ဆိုရင်သွမ်းအလူကြောင်းအလူသင်္ကန်းအလူတရားအလူဘယ်အလူပဲလှုပ်ချင်ပြိဿကြီးမိသားစုလိုက်အုပ်စုလိုက်လုပ်ရင်မရဘူးအေးအဲ့ဒါကြောင့်ပွားသမျှသခင်မှလည်းလောကသတိတကြွယ်ကုန်တယ်ဆိုတဲ့နာမည်လေးနဲ့ပဲကျင့်တတ်ပြီးတော့သိမသွားပါနဲ့အနာတပိန်တို့ဝိသခာတို့လို့ဘုရားတကာကျောင်းတကာအဖြစ်နဲ့နာမည်ခံသွားရင်မကောင်းလားအဲ့ဒီကနေမှနောက်ဆုံးလှူသမျှကုသိုလ်အပင်နဲ့လှူတာကတော့ဘာပင်ကြီးစိုက်လိုက်တာကုသိုလ်အပင်ကြီးစိုက်တာပင်ဒီနေ့အိုမဘာအလှူလှူတာလဲတရားအလှပြောနေတာကတော့တရားအလှပဲတရားအလှဆိုတဲ့ကုသိုလ်အပင်ကိုစိုက်လိုက်တာဒီအလှမှာပဲသီလကုသိုလ်တွေပါမသွားဘူးတရားနာတဲ့ကုသိုလ်တွေမပါဘူးလားဘာဝနာပွားတဲ့ကုသိုလ်တွေမပါဘူးလားလူကြီးလူငယ်တက်တက်ကြွကြွဆောင်ရွက်တဲ့ဝေယဝဇ္ဇကုသိုလ်တွေမပါဘူးလားအောင်မလီကုသိုလ်တစ်ချက်ပြုတ်ကုသိုလ်ပေါင်းများစွာတန်းစီပြီးပါမလားအဲ့ဒီလိုပဲပြိဿကြီးအပင်ကြီးတစ်ပင်စိုက်လိုက်တဲ့အခါဒီအပင်ကြီးလာတော့အပွေးသွင်းရောမရဘူးအခအသီးအပွင့်အညွန့်တပင်လုံးကုန်သွားနောက်ဆုံးတစ်မရဘူးလားတပင်လုံးကုန်သွားနောက်ဆုံးထင်းမရဘူးလားတခုမှလွတ်ကြမပါဘူးပြိဿကြီးတစ်သားတော့ရေပေါ်ထွင်းတော့ရေပေါ်သားမရဘူးလားပြောချင်တာကတစ်ပင်တစ်ပင်ကိုစိုက်လိုက်ရင်လွတ်ကျစ်စရာဘာမှမရှိသလိုပဲဒီကနေ့အမျက်ဆုံးတရားလူကိုလှူပြီးတော့ကုသိုလ်အပင်ကြီးစိုက်လိုက်တာဒီဘဝဒီဝဲမှာလည်းပဲဒါနသီလဘာဝနာမှာတခါတည်းသွမ်းသင်္ကန်းကြောင်းဆေးမျက်စိဆေးကိုအကုန်လုံးအလူတွေပါပေါင်းဆက်ပါသွားသလိုဒီအလူမျိုးစုံကနေဘဝတန်ត្រာမှာပြီးမဲ့အကျိုးကိုပြန်ကြည့်လိုက်ရင်လည်းလူချမ်းသာနတ်ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာအသီးအပွင့်နဲ့တူတဲ့ချမ်းသာမျိုးစုံမရဘူးလားအေးဒါကြောင့်လှူသမျှကြတော့ပါလေကုသိုလ်အပင်နဲ့လှူလဲလှူပါရဲ့နောက်မှာလှူသမျှဒီဘာပင်စိုက်တာလဲကုသိုလ်ပင်ဒါနကုသိုလ်ပင်လို့စိုက်လိုက်တော့သီလဘာဝနာကုသိုလ်ပင်ပန်သွားတယ်နောက်တကပြိဋ္ဌာရဲ့ဖြူစင်းတဲ့အကျင့်သီလကိုဥပုသ်သီလလေးစောင့်ပြီးလို့စိုက်လိုက်တော့အဲ့ဒီမှာလဲဒါနသီလဘာဝနာအသီးပွင့်နေပါမသွားဘူးလား
အောင်မလေးကြိုက်တာလို့ရိတ်တာသွားစခန်းဝင်ဘာဝနာတရားပွားတော့လေဒါနသီလဝေယဝစစတဲ့ကုသိုလ်မျိုးစုံမပါဘူးလားကိုယ်ဆိုင်လိုက်တဲ့ကုသိုလ်အပင်တိုင်းဒီသိတိုင်းတပင်စိုက်ပြီးမြဲအပင်ပေါင်းများစွာပွားရတဲ့အကျိုးကတော့ဘဝတန္တရာမှာအပင်လေးပါးဘယ်သောခါမှမကြာနိဗ္ဗာန်ချမ်းသာအထိမပေးနိုင်ဘူးအခုပြောတဲ့လေးချက်နဲ့သာညီရင်ပြိဿရဲ့အဲ့ဒီလူတယောက်သုံးဆွဲနည်းသည်ပညာပါလားမပါအခုဒီကနေ့လှူလိုက်တဲ့အလူကိုပဲကြည့်ပိုင်ဆိုင်မှုပေါ်မှာငါရွှေငါငွေငါဟာမလူဘူးမပေးဘူးလို့များကိုဝင်းမြအောင်တို့အိုမာတို့ကဒီလိုခံယူထားရင်မိဘနှစ်ပါးရဲ့လက်ထဲအလူငွေတွေထည့်နိုင်မှာမလားမိဘနှစ်ပါးရောသူတို့ပိုင်ဆိုင်မှုတွေစွန့်နိုင်မှာမလားဒီနေ့မာဒီအလူရှင်တွေနဲ့အားလုံးပေါင်းစပ်တဲ့အလူရှင်အားလုံးပိုင်ဆိုင်မှုပေါ်မှာဆွဲလန်းနေတဲ့တဏှာဆိုတဲ့ငါဟာလို့ဆွဲတဲ့စိတ်ကိုယုံကြည်တဲ့တရားလက်မထက်ဆိုင်ချက်လို့ရပါမယ်ချက်လို့ရလိုက်ပြီဆိုကြတဲ့ကဒီကနေ့ပိုင်ဆိုင်မှုတွေကိုကိုကအနိုင်ယူသွားတာကပိုင်ဆိုင်မှုကကိုကိုနိုင်တာကိုကပိုင်ဆိုင်မှုကိုနိုင်မသွားဘူးလားအဲ့လိုမှမဟုတ်ဘဲနဲ့ပြိဿကြီးစားလည်းမစားပွားလည်းမပွားလူလည်းမလူပြီးလည်းမပြီးအကုန်လုံးငါဟာလည်းပဲပြိဿကြီးတဏှာကတ်နေအဲ့ဒီဆွဲလန်းလို့နဲ့တဏှာပြီးအကျိုးဟောကြီးတဲ့မှာအိမ်စိတ်မချလို့တရားလာမနာတဲ့သူကမပါနိုင်ဘူးလားအဲ့ဒီမှာပြိဿကြီးအတင်းပြောတဲ့ဘုန်းကြီးရောမပါနိုင်ဘူးလားအဲ့ဘုန်းကြီးကလေးရှိတဲ့တော့မိုက်ပေါင်းရင်မထားဘူးပေါ့ငါပေါင်းဘူးပေါ့ဟုတ်လားပစ္စည်းတွေကုန်သွားဒုက္ခတော့သူရတယ်လည်းပြီးမှမဟုတ်ဘူးတော့တယ်ပြိဿကြီးဘုန်းကြီးကိုအတင်းတွေကိုနှခိုင်းမလို့ပေါင်းနေပြောနေမှတူခိုင်းတယ်ဟုတ်တယ်မလားအဲ့တော့ပြောချင်တာကပိုင်ဆိုင်မှုများတဏှာသွားကပ်ပြီးဆိုရင်ပြီးလည်းမပြီးလူလည်းမလူစားလည်းမစားသွားလည်းမသွားဟာအကုန်လုံးကိုပြိဿကြီးတဏှာကဆွဲငင်ထိုင်လိုက်တာကိုယ်ကိုယ်တိုင်ကိုပြန်ညှင်းနေတာနဲ့မတူဘူးလားနောက်ဆုံးသောတော့ပြောသလိုကုရမယ်ဆေးဝါးတော်မှာငွေကုန်မှာကြောက်လို့အသေးခံမကုတဲ့လူမရှိဘူးလားဒါကြောင့်ကိုကပဲပစ္စည်းဥစ္စာပေါ်မှာတရားလက်နဲ့တဏှာဖြတ်အမြင်အနိုင်ရတဲ့ပုဂ္ဂိုလ်ဖြစ်ပါစေပစ္စည်းဥစ္စာကကိုယ့်ကိုအနိုင်ခံရပြီးတော့မသားရမတော့ရမလူရမပေးရနဲ့စုဆောင်းပြီးတော့အထုပ်ကြီးခြံခဲ့တဲ့ပုဂ္ဂိုလ်ဖြစ်လို့ရမလားဒါကြောင့်ဘုံဘုံတရားကိုဘယ်လိုနာမည်ပေးတာလဲကိုကအမြင်နိုင်ပါစေပြောဝိမြောက်ဒီတရားထဲနိုင်မှာလားဘယ်လိုနိုင်မှာလဲဒီတနေ့ထဲနိုင်မှာလားဘယ်လိုနိုင်မှာလဲအမြဲတမ်းနေတိုင်းနိုင်သွားနိုင်တဲ့ဒါနကုသိုလ်လေးနဲ့အမြဲတမ်းကိုကနိုင်အောင်တရားလက်နဲ့တဏှာဖြတ်သောပြောလို့ဆွမ်းလေးတို့စွာဟင်းလေးတစ်ခွက်အကျော်လေးတစ်ခုဖြစ်ဖြစ်မှန်မှန်လေးပြုတဲ့ကုသိုလ်ရှိဖို့လိုပါလေဒိဋ္ဌိ7ပါးမဆောင်နိုင်5ပါးလောက်တော့ရဲလုံယုံတယ်လို့ပြောနိုင်တဲ့သီလကုသိုလ်ရှိဖို့မလိုဘူးလားဒိဋ္ဌာမသွားနိုင်တော့သမထဂုဏ်တော်ပွားနေတယ်လို့ပြောရဖို့မလိုဘူးလားဝိပဿနာအထိုင်လျောက်တော့ပတ်နေတယ်လို့ပြောနိုင်ဖို့မလိုဘူးလားဒါဆိုရင်ကျုံလာသမျှပိုင်ဆိုင်မှုသက်ရှိတတ်မဲ့ကိုကအနိုင်ယူနိုင်ပြီဆိုရင်ဒိဋ္ဌိချမ်းသာမလားဆင်းရဲမလားအရှုံးပေးရရင်တော့ဆင်းရဲပြီဟုတ်ပြီလားဘေကဝေပရိသလေးပါးချက်သာချက်သမီးတို့ဒုံမေတ္တာအသိအလေးမှဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့ကိုဩဃမိမိတို့ရထားတဲ့ပိုင်ဆိုင်မှုစီဝဥစ္စာယရဏတို့သည်အတန်ဒီအမြဲမသွေညင်းစေတပ်ပြလို့နေပါ၏ဘာရကဝေသည်သောနိဗ္ဗာန်ချမ်းသာရအောင်ရှာနေကြတဲ့ပညာရှိသူတော်ကောင်းတွေကိုတော့ဩဃမိမိတို့ပိုင်ဆိုင်ထားတဲ့စီဝဥစ္စာယရဏတို့သည်နောသဟနာတိဘေသောအခါမှမညင်းစေမတတ်ပြနိုင်ကြလေကုန်ညင်းစေလို့ရသေးလားဘေကဝေပရိသလေးပါးจิตာจิตသမီးတို့ဒုံမေတော်အတိအလေးမှဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့သည်ဘောဂတဏယမိမိပိုင်ဆိုင်ထားတဲ့တရှိတမဲ့ဇီဝဥစ္စာယရဏတို့ရဲ့အပေါ်မှာဟောဟာလေငါဟာဒီဟာလေငါဟာရဲ့တို့အမြဲတမ်းဆွဲလန်းနေတဲ့တဏှာရာဂဆိုတဲ့တန်ရောဖြင့်တရားဆိုဖြင့်အတ္တနာမိမိကိုယ်ကိုအင်းကြီးဝ
တစိမ့်ပြင်ပရန်သူကြီးတယောက်ကဲ့သို့ခန္ဓာဒီအမြဲမဆွေညင်းဆဲသတ်ပြတ်လို့နေပါပြီဤတည်သောဘဂဝါဘုံတော်၆ပါးသခင်ဖျားရှင်ကိုတော်မြတ်ကြီးသည်ဩစာကရုဏာရှိသွားမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါပေသတည်းဒါဆိုရင်ပြိဿပြန်ပြောမယ်ပိုင်ဆိုင်မှုတွေနဲ့မိမိရှင်လာရင်ဘယ်သူကအနိုင်ယူရမလဲအနိုင်ယူနိုင်ပြီဆိုတာနဲ့ကိုယ်စီဘုရားသတ်မှတ်တဲ့ပုဂ္ဂိုလ်ဘယ်ထဲမှာပါသွားလဲပညာရှိတဲ့သူတော်ကောင်းထဲမှာပါမသွားဘူးလားမဖြတ်နိုင်သေးသမျှကိုယ်စီဘယ်ထဲမှာပါသွားလဲပညာနေတဲ့လူသုံးလူညံ့နဲ့ပါမသွားဘူးလားအေးကိုယ့်ပစ္စည်းနဲ့ကိုယ်နာမည်အပြတ်မခံနဲ့ဟုတ်လားသူစရာရှိတာသောသောစည်းစည်းဟုတ်လားအဲ့တော့ပြိဿဒီတရားကိုမြတ်စွာဘုရားဟောတာလားမေသိမကိုကြီးဆရာတော်ဟောတာမြတ်စွာဘုရားဟောတာပြိဿဘယ်မှာဟောတာလဲဆိုရင်သာဝတိမြို့ကဇေတဝန်ရွှေကျောင်းမှာဟောပါတယ်ပြောဘယ်သူကိုကျောင်းပြုဟောတာလဲဆိုရင်သာဝတိမြို့ကတတိကြီးတယောက်ကိုအကြောင်းပြုပြီးတော့ပသိနတိကောသလမင်းကြီးကိုဟောခဲ့တဲ့တရားဖြစ်ပါတယ်ဘယ်သူကိုဟောခဲ့တယ်ဒီနေ့ရှင်တော်မြတ်ဘုရားဇေတဝန်ရွှေကျောင်းတော်မှာချမ်းချမ်းသာသာနဲ့တည်င်းသုံးကိုနေတဲ့အချိန်သာဝတိပြည့်ရှင်ဘုရင်ပသိနတိကောသလမိတ္တရဲ့အချိန်အပြင်ပြောမယ်ဆိုရင်နေမွန်းတဲ့နေပူကျဲကျဲကြီးထဲမှာချွေးတန်လေးတရွှဲရွှဲနဲ့ကျောင်းတော်ကိုရောက်လာတယ်ရှင်ဘုရင်လာတာဘယ်လိုအချိန်ကြီးလဲနေကလည်းကူမွန်းတဲ့နေကြီးပြိဿရဲ့ချွေးတန်လေးတရေရေတရွှဲရွှဲနဲ့မြတ်စွာဘုရားကကြည့်ပြီးတော့ဟဲ့မင်းကြီးမင်းကွယ်နေပူကျဲကျဲချွေးတန်တရေရေနဲ့ဘယ်ကများငါဘုရားစီလှည့်ဝင်လာတာလဲဘုရားလည်းသိတယ်ပြိဿဒီလိုချိန်ဒီလိုရှင်ဘုရင်လာမလားဘယ်တော့မှမလာဘူးသူတို့ကအေးရအေးချောင်းနဲ့လူမသိတဲ့အချိန်ပဲလာတာကောသလမင်းမှာဟုတ်လားအဲ့တော့ပြိဿရင်ဘာလာပါဗျာတပည့်တော်သာဝတိမြို့တွေကတတိကြီးတယောက်ကွယ်လွန်သွားလို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုအမွေခံသားသမီးမကြံခဲ့တဲ့အတွက်မင်းဗန္တာအဖြစ်နဲ့သိမ့်ပြီးတော့အရှင်ဘုရားစီဝင်လာတာပါဘာလို့လာတာမင်းဗန္တာအဖြစ်နဲ့သိမ့်လာတာဘယ်သူတည်သွားတာလဲတတိကြီးပြိဿရဲ့အဲ့ဒီမှာရှင်ဘုရားတဲ့တပည့်တော်မရှင်းတာလေးတွေလည်းလျှောက်ချင်လို့ပါဘုရားကဲလျှောက်ခြင်းမင်းကြီးပေါ့ဘုရားမင်းရှင်ဘုရားဒီကနေ့တပည့်တော်သိလာတဲ့ဗန္ဒာများရဲ့ပိုက်ရှင်ကွယ်လွန်သွားတဲ့တတိကြီးဆိုတာဗျာဘလောက်ချမ်းသာလဲဆိုရင်သူပိုင်တဲ့ပစ္စည်းတွေကိုတပည့်တော်မိုးကြီးမတ်ရာတွေနဲ့နောက်ကတပည့်တော်ရဲ့တပည့်တပန်းတွေနဲ့သိလာတော့9ရက်တိတိသိရတယ်ဗျာခဏရက်ရှင်ဘုရားဒီလောက်ချမ်းသာတဲ့ပိုင်ဆိုင်မှုတွေရှိပင်ရှိ냐တော်လည်းပဲအရှင်ဘုရားတဲ့အဲ့ဒီတထေကြီးအသက်ထေရှားရှိတော့ကသူ့ရဲ့အိမ်ကြီးဝန်းကြီးကပြောတယ်တထေကြီးကစားတဲ့အခါကျတော့လဲသကွယ်တမင်ပုံကြီးချင်းဟင်းကိုပဲကြိုချက်စားတယ်ဘုရားကောင်းကောင်းလည်းမကောင်းလားအရှင်ဘုရားသွားတဲ့အခါလဲဈေးပေါ်တဲ့ရင်အိုးရင်ပြက်ကားအိုကားပြက်တွေပဲစီးတယ်ဘုရားအကောင်းလားအဆိုးလားအရှင်ဘုရားရဲ့ဝတ်တဲ့အဝတ်ဆိုရင်ဘေတို့ဖောက်အစုပ်အဟောင်းကိုပဲဈေးပေါ်တာဝယ်ပြီးတော့ဝတ်တယ်ဘုရားဝတ်တော်ရောရုပ်သာဆုံးရှင်ဘုရားရဲ့နေပူမိုးရတဲ့သွားခြင်းလို့ဆောင်းတဲ့ခီးတောင်မှခီးကောင်းကောင်းဝယ်မဆောင်းဘူးဘုရားတဲ့တောထဲကတိရွက်ကိုခီးလုတ်ပြီးတော့မှဆောင်းနေကဲပရိသတ်ရဲ့9ရက်မကုန်နိုင်တဲ့စီးစိမ်သိမ်းလာတဲ့သတိကောင်းကောင်းစားလားကောင်းကောင်းသွားလားကောင်းကောင်းဝတ်လားကောင်းကောင်းနေလားရှင်ဘုရားရဲ့ဒါကြောင့်ထူးဆန်းနေတဲ့ဒီအကြောင်းကိုတပည့်တော်အရှင်ဘုရားကိုလာလျှောက်ထားပါဗျာဒါကြောင့်တပည့်တော်ကိုအဲ့ဒီအကြောင်းလေးဟောပြပါဗျာနောက်ပြီးတော့ဗျာတဲ့ဒီလောက်ပိုင်ဆိုင်မှုတွေကျွယ်ဝချမ်းသာလာတော့အမွေခံမဲ့သာသမီတယောက်မှမကြံဘူးဗျာတဲ့အဲ့ဒါလေးနဲ့အဲ့ဒီလိုသက်ဆိုင်ဟောပါအောင်ဗျာတဲ့ပြိဿရဲ့တတိကောသလမင်းပြိဿရဲ့တတိအကြောင်းလေးတင်ပြပြီးတော့ဘုရားဓမ္မဘာလုပ်နေလဲ
တရားတောင်းနေတာဘုရားဟောခြင်းနဲ့တရားကိုဟောခိုင်းတာလားသူသိကျင်တာရှောက်နေတာဘုန်းကြီးတို့တခါကြီးရတယ်အခုဒီတစ်ခေါက်ဘုန်းကြီးကျန်ကျန်ဖမှန်နေရတယ်အကုန်ရောက်တယ်ဟိုးမြိုင်ဘက်ကလက်ရမဆိုတဲ့ရွာလေးရောက်တာပဲမြောင်လေးကပရိမဆိုတဲ့ရွာလေးရောက်တယ်ပရိမဆိုတဲ့ရွာရောက်တော့လေအကုန်လုံးကပြိဿရင်ဝိုင်းအောင်လာပြီးလျှောက်တယ်တန်ပြန်လျှောက်တယ်မလားပါဆရာတော်ဘုရားအပွေကံတိုက်သူတရားဟောပြီးတော်မူပါဗျာအဲ့ဒီတရားကျုပ်ဟောရမယ်ခင်ဗျားဗျာလို့ကလေးစီခွေးစီရရကိုရုပ်ရှင်တော်ရိုက်နေတယ်ပြောတယ်ကျုပ်ကမတက်နိုင်ဘူးလို့အဲ့တော့တခါကြီးဒီတရားတော်မဟောပြရစီနေကျုပ်ကသိတယ်ဒီလူတွေကောသလနဲ့အမျိုးတော်တာမသိဘူးအဲ့တော့လေဆိုအခုကောသလတရားရှောက်မနေဘူးအဲ့ဒီမှာမြတ်စွာဘုရားပြိဿရင် short to the point လုံရင်းခွန်းနဲ့ပြောလိုက်တယ်မိကြီးဘာမှမဆမ်းပါဘူးကွာတဲ့ဘဝတံ္ဍရာတုန်းကသူပြုခဲ့တဲ့အကြောင်းလားအကျိုးအဖြစ်နဲ့ပြန်ပြီးတော့ရလိုက်တာပါပဲအမလီပြိဿရင်ဒီတဲ့တူတဲ့တရားရှိအောင်မယ်ကျောတာဒီလိုဟဲ့ခင်ဗျားတို့အစောကြီးတာတို့မခေါ်အောင်လားမလီကောင်းတဲ့တရားရဲ့တူတူလေးနဲ့ပြီးတော့ဟုတ်လားဘုန်းကြီးကိုဘယ်လိုကောင်းကြီးနဲ့ကြီးမအောင်မလားအဲ့တော့ပြိဿရင်သူပြုခဲ့တဲ့အတိတ်ဘဝကသံဃာတုန်းကအကြောင်းကအကျိုးဖြစ်တဲ့ဒီဘဝမှာလာရတာပါပဲအရှင်ဘုရားရဲ့တပည့်တော်အဲ့လိုဒုံကြီးမဟောပါနဲ့ဗျာကြည်ကြည်လေးဟောပါဗျာအဲ့တော့မှအေးမင်းကြီးတဲ့ဟောဒီမှာမင်းကအံ့ဩနေတာတဲ့တကယ်တမ်းဆိုရင်ဟောဒီတတိကဒီကနေ့ကျမှမင်းပန္နာဖြစ်နေမင်းသိရတာမဟုတ်ဘူးတဲ့ဒီတတိကြီးဟာဒီဘဝရဲ့ရှေ့မှာလဲဟောဒီသာဝတိမြို့မှာ6ဘဝဒီဘဝနဲ့ပေါင်းရင်9ဘဝတိုင်အခုလိုမျိုးအလွန်ကျွယ်ဝချမ်းသာတဲ့တတိကြီးဖြစ်ခဲ့ပြီးပြီ။အောင်မလီပရိသတ်ဘန္တဘဝကောသလမေပရိသတ်ကြားလိုက်တော့အော်လားမအော်လား။အော်အဲ့လိုလားဗျာ။အဲကောင်အဲ့လောက်မအော်နဲ့အောင်နဲ့အဲ့ဒီလူဘဝ9ဘဝတတိမပြည့်ခင်တော့ကနတ်ဘဝမှာလည်းနတ်ချမ်းသာကို9ဘဝဆက်တိုက်ခံစားခဲ့ပြီးပြီ။ပြိဿရင်နတ်ချမ်းသာကြတော့9ဘဝဆက်တိုက်ခံစားခဲ့ပြီးပြီ။အော်အရှင်ဘုရားရင်အာဩဖို့ကောင်းလိုက်တော့နော်။အေးအဲ့ဒီမှာဘာကြောင့်ဒီကျောင်းလို့ရပြီးတော့ဒီလိုခံစားရတာလဲဆိုရင်ဟောဒီတတိကြီးကအတိတ်ဗာရဏသီမှာအတိတ်ဘဝတုန်းကဗာရဏသီဗြဟ္မဏမင်းကြီးအုပ်ချုပ်တဲ့အချိန်မှလည်းပဲအခုလိုကျွယ်ဝချမ်းသာတဲ့တတိကြီးဖြစ်ခဲ့ဘူးလေ။သိတဲ့ဖြစ်လာလိုက်တာဆင်းရဲလားတတိလားတတိဘဝကြီးပဲ။အေးအဲ့ဒီဘဝတုန်းကအလွန်ကျွယ်ဝချမ်းသာတဲ့တတိဖြစ်တော်လည်းပဲမင်းကြီးတဲ့အဲ့ဒီတတိရလာတဲ့ပိုင်လာတဲ့စီးပွားဥစ္စာပေါ်မှာအကုန်လုံးကိုငါဟာဘယ်သူမှမပြီးဘူးမလူဘူးငါလည်းမစားဘူးဆိုပြီးတော့ပိုင်ဆိုင်မှုစီးပွားကိုကိုယ်လည်းမသုံးမဆွဲမစားမတော့တခြားသောရဟန်းလူတွေကိုလည်းမပြီးမကမလူထမ်းပဲနဲ့ဒီလိုပဲနေလာခဲ့တာကွာသို့တော့သူနဲ့ညားတဲ့တတိကတော်ကတော့စီးပွားကိုချမ်းလေချမ်းသာခွင့်ရတယ်လို့တရားတရားကလည်းထက်သန်စွာနဲ့လူတတ်တယ်ပြိဿရင်တတိကတော်ကြတော့မလူဘူးလားအရက်ထဲမှာပြိဿရင်အဲ့ဒီလိုမျိုးဆန့်ကျင်ဘက်ဇုံတွဲတွေမရှိဘူးလားရှိတယ်ဟုတ်လားအဲ့ဒါဇုံတွဲတွေလည်းတယောက်နဲ့တယောက်အရေးကြီးတာတွေသွေးနီးဖို့မလိုဘူးလားဝင်းမြောင်မင်းကလူချင်းတယ်ဆိုရင်အုံမကြီးကလည်းသာဓုခေါ်တယ်မို့လားအုံမနော်ဘာလို့ရမလဲတို့မင်းမကိုကြီးဆရာတော်ပြင်ပြီးတော့တင်းတရားလောက်လှူအောင်ဟာလို့ဟုတ်လားသဘောပြောရတာပါလူမခံပါဘူးမကြောက်ပါနဲ့ဟုတ်လားအဲ့တော့ဝင်းမြောင်မယ်ပြောရင်အုံမနေကဘာပြန်ပြောမလဲပွဲပဲဟမ်ဒီအခုကိုမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဟိုတော်လေးတော့မဆုံးအောင်တင်းနေဆိုတော့ဘုန်းကြီးချောင်းတော်ပါလေကျုပ်ကစိတ်ကတော့တစ်လုချင်တော့ဟုတ်လားပြိတ္တိငခိုင်းကြီးတို့တော့ဟောကောင်လည်းနှစ်ခွန်းတော့လည်းပြောပြီးတော့ဒါလည်းပါတော့ဘုန်းကြီးမလူလည်းဘာမှပြောအောင်လေပြိတ္တိအတွေ့ရအဲ့လိုမျိုးတခါတည်းကြာရင်မမြင်အစင်မပြေဘူးပြိတ္တိဖြစ်လားမဖြစ်လားအခုလည်းပြိတ္တိတတိယကစီနေပြီမဲ့ဒကမာကြီးကဘာဖြစ်လဲတတိကတော်ကလူချင်းနေအမြဲတမ်းလူကိုစဉ်းစားနေတာတဲ့အဲ့ဒီလိုပြန်ပြိတ္တိဗတ်ပဲ့နေအိမ်သွားတဲ့ဘုန်းကြီးအောင်မျက်နှာပူရလားမပူရလားတခါတခါကျရင်ပြိတ္တိဘုန်းကြီးတွေလည်းမအားဘူးနော်တော်ရမလုံးနေဟုတ်လားဘုံဘုံဝိတုတွေပါလေလှူလိုက်အောင်တဲ့ဆိုရင်ပြိတ္တိ
ဟောဒကမာကြီးကဝင်သွားပြီလို့လေအထဲထဲကနေတော်နဲ့ထွက်မလာဘူးဘုန်းကြီးလည်းဟိုကမကြည့်ရဒီကမကြည့်ရပြည့်ဒကာကြီးအောင်မတစ်ချက်ကြည့်လိုက်ပါဘယ်ဟုတ်လဲသူတို့အတွင်းနဲ့အပြင်နဲ့အေးကဲနဲ့မသိပို့ဟုတ်လားဒကမာကြီးကဒီသားဟုတ်လားကလကာကျလက်တွေ၄ချောင်းနဲ့၅ချောင်းနဲ့ဒကာကြီးရတယ်ဟုတ်လားမသိနိုင်ပရိသတ်လီငန်းဆွဲနေရကြတာနောက်ဆုံးကျမှဒကာကြီးကဘာမှမပြောနဲ့နေရာနဲ့ဘုန်းကြီးကိုလှူပါသူမှလည်းမြန်လေးနာခဲ့ပါသူလေလက်လေးကိုခေါင်းပို့သူလေနောက်ကိုလက်လေးချောင်းလေးထောင်ပြတာဘုရားတကွာရဲ့သဘောပေါက်တယ်ဟုတ်လားပါဗျာရှင်ဗျာမပြေလေလို့ပါ9000လောက်တော့လှူချင်တာဗျာ4000ပဲတပည့်တော်လှူလိုက်တယ်နော်ဒကာကြီးတစ်ချက်ကြီးဟောလဲဆန္ဒသဘောကြီးကြားအဲ့ဒါမျိုးလေးလည်းရှိပါတယ်အားကြောင့်တောင်းရအကုန်သိတယ်ဟုတ်လားအဲ့တော့အတွဲများမညီဘူးဆိုလို့ချင်းအဆင်ပြေရလားအဲ့တော့ပြိဿတတိယတတိကတော်ကလှူခြင်းနေတတိယမလှူတော့ပြိဿအတွဲမညီတော့လှူလို့ရတယ်သို့တော်ပြိဿပုထုဇဉ်တို့ရဲ့စိတ်တက္ကပြိဿမောက်ချီနိုင်ရင်တော့မမြန်ဘူးလားအခုလှူမယ်အခုမလှူဘူးချင်းချင်းမပြောင်းဘူးလားအခုမလှူဘူးအခုလှူမယ်မပြောင်းဘူးလားအဲ့တော့ပြိဿတတိယခါတိုင်းကလှူတဲ့စကားမပြောတာဒီနေ့ကျတော့ဒီတတိယကိုကောင်းစားလာတွေကိုမင်းရင်မြင်မှာအစည်းအဝေးထွက်မယ်ဆိုအိမ်ရှိထွက်လာတဲ့အချိန်ဖြစ်ကျင်တော့သူတို့အိမ်ပေါက်တဲ့လမ်းမပေါ်မှာပင်ဒီလိုနေမှာပေါ့ဗျာဒီရဲ့လူတွေတော့ခါလေးပြောခဲ့အောင်ဟုတ်လားအိမ်ပေါက်လမ်းမပေါ်မှာပြီးတယ်ပြည့်စိတ်ကဘုရားအရှင်မြတ်ကသပိတ်လေးနဲ့ဆွမ်းအလူကံရက်ကြွားတယ်တတိယပြေးတိုင်းခါတိုင်းလှူပေးဆိုတဲ့စကားမကြိုက်တဲ့တတိယလေးပြည့်စိတ်ကဘုရားလည်းမြင်သွားရောတရားတွေပေါက်ပြီးတော့ကြည်ညိုသွားတာအော်အရှင်မြတ်ဆုံးခံကြွားနေတယ်ဟဲ့တတိကတော့ဒီမှာရှေ့မှာပြည့်စိတ်ကဘုရားအရှင်မြတ်ဆုံးခံကြွနေတယ်လောင်းလိုက်ပါရင်ဘုံဝရရကောင်းကောင်းလေးလောင်းလိုက်ပါငါအစည်းအဝေးဆက်သွားလိုက်အောင်မယ်ပြိဿရင်ထက်ထက်တန်တန်နဲ့ကိုလောင်းဖို့အထိအမိတ်မပေးခဲ့ဘူးလားသူကပဲသွားတယ်သူကတော့အစည်းအဝေးထွက်သွားတယ်အဲ့တော့တတိတော်လည်းပြိဿရင်တစ်တလုံးပေါင်းလာတဲ့ယောက်ျားသူ့ပါဇက်ပြားကပြိဿရင်ပေးသူတခွန်းမှမကြောက်ဘူးတော့အံ့ဩတဲ့ထွက်သွားတယ်အမလီအံ့ဩလိုက်တာဗျာဒီယောက်ျားပေါင်းလာတဲ့တခါမှပေးပါလှူပါမပြောဘူးပါဘူးဗျာအရှင်ဘုရားရဲ့ဘုန်းကံပါရမီကံကြီးပါလိုက်တာကြွတော်မူပါဗျာအေဥကမှာတရားသိပြိဿရဲ့တတိကတော်ဝမ်းသာလွန်လို့တပိတ်ကိုယူဆေးတာတော့တာမန်ရည်နဲ့မဆေးဘူးနတ်သားရည်နဲ့တန်းနေအောင်ဆေးတရင်သုံးပါဗျာပြိဿရဲ့တရင်သုံးခန်းပြီးတော့ဒီတသက်လုံးမကြားဘူးတဲ့စကားရလိုက်တဲ့ပါမစ်ကိုလေတတိကတော်လေးအကောင်ဆုံးဆွမ်းလေးအကောင်ဆုံးဟင်းလေးနတ်သုထာလောက်ကောင်းတဲ့ဆွမ်းလေးဟင်းလေးချက်ပြိဿရဲ့တေချာလောင်းလို့ပြီးတော့တေချာကတ်သုရိတောင်းပြီးတော့ဝမ်းမြောက်စွာနဲ့လှူတယ်ပြီးရောပြည့်စုံကဗုဒ္ဓအရှင်မြတ်ကလည်းသုပေးပြီးတော့ကြွားချက်တာပြောတာလောင်းတာပြီးတော့ပြိဿရဲ့တဏှာကြီးဝန်းကျင်တော့ကြာမှာပေါ့ဗျာပြည့်စုံကဗုဒ္ဓအရှင်မြတ်ကလည်းဆောင်းခံပြီးတော့ပြန်ကြွားတတိယနဲ့နင်းရင်မြင်ကနေအစည်းဝေးပြီးတော့ပြန်လာပြန်ဆုံးရပြန်ပြီပြိဿရဲ့ဆုံးတဲ့အချိန်ဒီတတိတတာတရားကောင်းလေးနေအရှင်မရဟိုစိုးတော့တပည့်တော်အိမ်ရှိမှကြွားခဲ့တာအရှင်မရမလားဟုတ်ပါတယ်တခါကြီးပေါ့ဟောတပည့်တော်ရဲ့ဇနီးတွေကိုလောင်းခိုင်းတာဆွမ်းရင်းနေဆွမ်းနေလောင်းရလာတယ်လောင်းလိုက်ပါတယ်တခါကြီးဩအရှင်မရဝမ်းသာပါတယ်ဗျာအရှင်မရတပည့်လေးတပည့်တော်ခဏပြပါအောင်ဗျာတပည့်တော်ကြည့်ပြရစီသူကလှူရတဲ့ခါမှမမြင်ဘူးတဲ့လို့ပြိဿရဲ့အဲ့ဒီအချိန်ဒီတတိထက်တန်သေးတယ်နော်တပည့်လေလက်လေကြည့်လိုက်တော့ထွက်လာတဲ့အနတ်ကိုပြိဿရဲ့နတ်သုထာလောက်မကကောင်းတဲ့အာဟာရဆိုတော့ဝိကြိုင်ပြီးတော့မြင်ရတာကလည်းတခါလေစားခြင်းစပွဲတခါလေတက်တက်ရရချက်တာလေတတိပရိသတ်ရဲ့မျက်နာကပြုံးမသွားပဲနဲ့မျက်နာရှုံမဲမိမလေးကွာလူပါလို့ပြောတာတော်ရုံတောင်းဆိုတော်ရုံအကောင်းလေးကြီးချတယ်လိုက်တော့ကွာဟောချက်ချင်းပရိသတ်ရဲ့သရာပြတ်မှသွားအောင်လားပရိသတ်ရဲ့မျက်နာရှုံမဲပြီးတော့လူခိုင်းတာလည်းပဲဒင်းကချလိုက်တယ်လူတွေရှိအောင်တော့တော်ရုံတောင်းအကျော်လေးပိတ်လို့လေးဆိုတော်ပြီပေါ့ဟာဒီလောက်ကောင်းတာတွေကိုလူလိုက်တာအော်စရာကြီးဒါရီများငါအလုသမားတွေကျွေးလိုက်ရင်အမလီငါအလုတွေကို9ရက်ဆက်လိုက်ကိုမနေမနာလုတ်ပေးကြမှာဒီစံလူတဲ့အပေါ်မှာလဲစေတနာပြန်ပြက်ကတ်ထားတဲ့ဆွမ်းပေါ်မှာလဲပြည့်တဲ့ပြည့်စိတ်ကဗုဒ္ဓဖုံးပေးမဲ့ဆွမ်းကိုဘဒုကိုကျွေးခြင်းတာအလုသမားဆိုတာယဉ်ကျေးအောင်သုံးတာငါအိမ်ကချိတ်ကြုံနေဟိုများကျွေးလိုက်ရရင်လို့ဒီလိုပြောတာအလွန်ရုပ်နှိမ့်တဲ့အတွေ့အဝင်မသွားဘူးရှေးတုန်းကလှူခြင်းနဲ့ပုပ္ပစေတနာလှူခိုင်းခဲ့တဲ့မုံသစေတနာအဖြစ်ထက်တန်နေ
ပြိဿရင်လှူပြီးလိုက်တဲ့ပရစေတနာချမ်းမှတပိတ်ကြည့်လိုက်တယ်ပို့ပြီးတော့ဝမ်းမြောက်ရမှာပြိဿရင်တတိပါဖြစ်သွားတယ်။ဒါပြတ်သွားတယ်။ကျွန်တော်လောကမှာကိုအဲ့ဒီလိုလူတွေမရှိဘူးလား။ဟာအလူလုံးကအငြိမ့်နေဆိုင်နေဇက်ဒီနဲ့ပြိဿရင်ထားတဲ့ချဘလောက်ကုန်းပြိဿရင်မောင်းနေတင်ပြီးတော့လှူလိုက်တာအလူပိကမှာအင်းရသတိပန်းတစ်ချက်နဲ့ကောင်းတလုံးကြောက်တာနဲ့ရံဖြစ်နေတဲ့လူတွေမရှိဘူးလားအများကြီးအဲ့တဲ့ပုံစိုးတာရှိတဲ့ပြိဿရေတချို့ဘုန်းကြီးလူတော်ကလှူပြီးတော့ယူသွားလို့ရှိရင်ပြိဿရေပြန်မလှူခဲ့အတင်မပြောဘူးပြောတယ်သဘောပေါက်ပါလေပြိဿရေမျိုးတစ်မျိုးမှာဘုန်းကြီးကတရားသွားဟောတော့ဘုန်းကြီးကဘယ်တော့မှပြိဿရေလှူတော့လှူတယ်ဘုန်းကြီးလှူတဲ့လူနေတာမဟုတ်ဘူးနေရာထဲမလှူသာသနာအတွက်လောကအတွက်အကျိုးမရှိတဲ့လူဘုန်းကြီးကသိအာရုံမပြည့်ဘူးအခုဘုန်းကြီး40ပုံစံ50လူလာဆိုဘုန်းကြီးကြောင့်မှဖွင့်လာတဲ့အခမဲ့ဈေးရုံမျက်စိဈေးရုံတစ်ချက်မှမတောင်းသေးတယ်မြန်မာနိုင်ငံမှာမျက်စိဈေးရုံတွေများစွာဖွင့်နေတဲ့မှာအခမဲ့တပြားမှမယူဘဲလို့ဘုန်းကြီးတရားမရှိဘူးတိုက်တဲ့အချိန်လေးလာလို့ရတယ်ပြိဿကြီးကိုရင်ကိုမသိကိုနဲ့ချိန်ရက်မယ်လို့ဆင်းရဲလို့ကိုယ်စီလာမှတော့ဘလောက်ပြန်လို့ခိုင်းကုန်မခိုင်းဘူးပြိဿကြီးမျက်စိခွဲပြီးမှသူတို့တွေတရားပေါက်လို့လာလို့သူတို့ကဏ္ဍပဲပြောချင်တာကအဲ့ဒီမှာအဲ့ဒီမျိုးရောက်တော့ပြိဿကြီးဘုန်းကြီးကကြည့်တယ်ဘာ project မှလည်းမရှိဘူး300လောက်ဟောတယ်ဆိုသိန်း150 200လောက်ရရင်ဟိုဘုန်းကြီးတို့လည်းလူတွေကဒီလိုရှိတာပေါ့သူဘုန်းကြီးဆွဲကိုဘုန်းကြီးဆွဲတို့ပြိဿကြီးဟိုဘက်ဒီကလူတွေမတည့်တာနဲ့ဘုန်းကြီးကဆွဲထဲတာတော့မရှိဘူးလားသူတို့လက်အုပ်စုမတည့်ရင်လည်းဂျားတွေကဘုန်းကြီးကခံညက်တာဟိုဘုန်းကြီးဒီဘုန်းကြီးပြိုင်ရင်မရှိဘူးလားဘုန်းကြီးချင်းမပြိုင်နိုင်နဲ့လူတွေအသုံးမကျလို့ပြိုင်နေရတယ်မရှိဘူးလားအဲ့ကြတော့ပြိဿကြီးဟိုဘက်ကဓမ္မတွေကပြောတယ်ဒီလိုဘုန်းကြီးကလည်းတနေ့တနေ့လာရင်အထုပ်ကြီးမမပြီးပြန်သွားတာပဲအဲ့တော့ဘုံဘုံကကြားလဲကြအောင်အဲ့ဒီဓမ္မကြီးတွေဓမ္မကြီးလို့ကျုံမှတ်တမ်းလေးတင်ရင်လို့အထုပ်ကြီးချပြီးပြန်သွားတဲ့ဘုန်းကြီးရှိလားလို့ရှိလားအဲ့တော့ဘုန်းကြီးကပြောတယ်ဓမ္မကြီးလို့ဘုန်းကြီးဆိုတာကိုယ်ဆိုင်တဲ့ကိုပြန်ကြည့်ဘုန်းကြီးရဲ့ဆိုင်အမှန်ကယူတဲ့ဆိုင်လားလှူတဲ့ဆိုင်လားဘုန်းကြီးကပြိဿရဲ့အလူခံတဲ့ဆိုင်လားလှူတဲ့ဆိုင်လားအောင်မလီကိုကတရားကောင်းလို့ပြိဿရေကိုရတာကိုပြန်မျှလူတာပဲရှိတယ်ဘုန်းကြီးရဲ့မူရင်းဆိုင်မှာပါလေအလူခံနဲ့ဆိုင်ပဲလူကပါဆိုင်ကိုဆိုင်ကိုတောင်းကြည့်အောင်ထမ်းတောင်းပါအဲ့တော့ဘာမှတကွာကြီးကြီးဝဲမနေနဲ့လို့ဘုန်းကြီးအထုံကြီးပိုက်သွားတာကိုမကျေနပ်လို့ရှိရတယ်လို့ဓမ္မကြီးသားတွေသမီးတွေကရုံတုံးဘုန်းကြီးဝဲသီလရှင်ဝဲကျုပ်လို့ခေါ်နိုင်အောင်လုပ်နေခင်ဗျားတို့လည်းပြိဿရေရမှာပေါ့လို့ပြောတော့ပြိဿရေဘုန်းကြီးတိုင်းတော်မှာပြိဿကြီးခေါ်ဖို့လွယ်လားအမလီစာရီဘလောက်တက်တဲ့မန္တလေးမှာစာတက်တဲ့ပညာရှင်တွေမများဘူးလားအမှန်ဆုံးပြောရင်တော့ပလီပလာတုတိတဲ့အရှက်မရှိပြောတတ်မှဓမ္မဂတိကဖြစ်တာဟုတ်လားအဲ့တော့ပြိဿကြီးဘုန်းကြီးကပြောတယ်ဓမ္မကြီးရေလို့ဘုန်းကြီးတိုင်းတော်မှာလှုပ်ချင်ပြီမင်းလို့ပါရမီမပါရင်စာရီအများကြီးတက်တဲ့ကျွတ်တဲ့အများကြီးသားတဲ့ဆရာတော်တွေရှိပါတယ်လို့လှုပ်ချင်ပြီမင်းလှုပ်လို့မရတာရှိတယ်မလုပ်ချင်လို့မလုပ်တာလည်းရှိပါတယ်လို့ဘုန်းကြီးတို့လည်းရတဲ့ဓမ္မပူဇာတွေနဲ့နိုင်သလောက်ကတော့လောကအတွက်ဖြန့်ဝေသာသနာအတွက်ဖြန့်ဝေနေတာပါပဲလို့အဲ့ဒီစိတ်ကိုမထားပါနဲ့တချို့ပရိသတ်ရေဘုန်းကြီးတွေရသွားတဲ့အလူငွေပေါ်မှာကိုငရေကြည့်ရမရှိဘူးလားရှိတယ်ဒီတော့ဘုန်းကြီးတို့လည်းဒီလိုပဲပေါ့အခုပဲပရိသတ်ရေဒါပိုးရည်လေးနဲ့ပြောရင်ခုနကတတိချင်းပြီးတော့ဝမ်းနေတာနဲ့မနက်ဖြန်မနက်ဘုန်းကြီးငငယ်ကကိုရင်လေးဘဝမှာနေခဲ့တဲ့ကျောင်းဘုန်းကြီးကိုရွာနဲ့စခေါ်ခဲ့တဲ့ဆရာတော်ကြီးရဲ့မွေးနေ့မနေ့ကမှမွေးနေ့ပွဲတော့အလူငွေ3သိန်းလူပြီးတာဒီကနေ့မနက်အာယုန်တိုက်ပြိဿအိုက်ချင်းလေးအကုန်သွားလူတာပြောတယ်ဘုန်းကြီးတွေရတာမမြင်ပါနဲ့ရတာဘလို့သားနိုင်မလဲသုံးနိုင်မလဲအကုန်ပြန်လူနေတာပါပဲအဲ့တော့ယူတဲ့ဆိုင်ကတော့ကိုယ်ဆိုင်ကိုတာဝန်ကြည့်ဖို့လိုသလိုလူတဲ့ဆိုင်ကလည်းတာဝန်ကြည့်ဖို့မလိုဘူးလားအဲ့ဒါပြိဿရေလှူပြီးကမှနှခိုင်းရှိတို့နောက်ဆုံးနဲ့အတင်းပြောတော့ကိုကပရဇိနာပြတ်တော့ပြိဿရေအကျိုးကနာမယ်နားတော်ကြီးအဲ့တော့ပြိဿရေပရဇိနာပြတ်သွားလိုက်တာမြန်မြန်ပြောအဲ့ဘဝနဲ့တတိသေးပြီညာဘယ်လောက်သုံးမကြတဲ့တတိသေးတာကောင်းဟာဘာဖြစ်ပြီလဲသေတဲ့အခါကျတော့ပြိဿရေရစ်စေကဗုဒ္ဓအရှင်မြတ်ကိုထပ်တန်တဲ့ပုပ္ပမုံစစေတနာနှစ်တန်နဲ့ပြတ်သားအောင်လှူခဲ့တဲ့အတွက်သေသေးပြိဿရေကုသိုလ်ရဲ့စွမ်းအားသည်နတ်ဘဝမှာဘဝ9ဘဝစက်တိုက်လက်ချမ်းသာရလက်ချမ်းသာကုသိုလ်ကံကုန်သွားတော့လူဘဝမှာလူချမ်းသာတတိဖြစ်နေသာဝတိမှာ9ဘဝစက်တိုက်ရတဲ့မင်းကြီးကဲ
ရှေ့စေတနာနှစ်ချက်ပြည့်စုံလိုက်တာပြိဿရဲ့ပုပ္ပမုဇ္ဇနှစ်ချက်သည်နတ်ဘဝလူဘဝခုနှစ်ဘဝသည်ချမ်းသာတွေမရဘူးသို့တော်တဲ့နတ်ဘဝလုံးမှာဘလောက်ချမ်းသာရလာတဲ့ပိုင်ဆိုင်မှုစီးပွားကိုစားခြင်းစိတ်လည်းမရှိနေခြင်းစိတ်လည်းမရှိဝတ်ခြင်းစိတ်လည်းမရှိသူဆင်းရဲတယောက်ပမာနေထိုင်စားတော့ပြီးတော့ပဲမိမိကိုယ်ကိုအရှင်လက်ဥစ္စာဆောင်ပုံစံကြီးနဲ့ပဲတည်သွားရတဲ့ဘဝကြီးပါပဲဘဝတိုင်းခံစားခွင့်ရှိသွားတယ်အဲ့ဒီအကုသိုလ်ဘယ်ကလာတာလဲဆိုရင်ရစ်စေကဗုဒ္ဓကိုလှူပြီးသားအလှပေါ်မှာပြတ်သွားတဲ့ပရသေဒနာရဲ့ဆိုကြရစ်စေကဗုဒ္ဓဖုံးပေးမဲ့ဆွမ်းပေါ်မှာကြီးကြုံနေကျွေးလိုက်ရရင်ဆိုတဲ့ပြစ်မှားတဲ့စိတ်ဓာတ်သည်ဒီဘဝမှာကြီးကြုံတယောက်ရဲ့နေခြင်းစားခြင်းမျိုးနဲ့တတိတယောက်ဘဝကိုဖြတ်သန်းမသွားဘူး။ဒါကြောင့်တတိထားဖို့မကောင်းဘူး။အတိနေမှာဉာဏ်ပညာရှိတဲ့ပါသွားလားပညာမဲ့တဲ့ပါသွားလားပညာမဲလိုက်တာပြိလိုက်ရင်ပစ္စည်းဥစ္စာကကိုယ့်ကိုညှင်းဆဲလိုက်တယ်လို့ပဲရတာရရှိတာရှိတယ်မဝတ်မစားမနေမထိုင်ကျွန်တယောက်တော့နေသွားပြီဆိုမှတော့ကိုယ့်ပစ္စည်းနဲ့ကိုဥစ္စာဆောက်ခိမှုလုပ်ပြီးတော့ပြိလိုက်ရင်အပြင်းခံနေတာနဲ့မတူဘူးပစ္စည်းဥစ္စာကညှင်းဆဲနေတာလားကိုယ့်ကံကညှင်းဆဲတာနောက်ဆုံးပြိလိုက်ရင်အဲ့ဒီမှာလာအောင်ဒါဆိုရင်ဗျာတဲ့ဒီလောက်ချမ်းသာပြီးတော့ဘာဖြစ်လို့အမွေခံသားသမီးမကြံတာလဲအေးတဲ့မင်းကြီးအဲ့ဒါလေအဲ့ဒီဘဝတုန်းကပြုခဲ့တဲ့အကြောင်းအကုသိုလ်ရဲ့အကျိုးဆက်တွေအဲ့ဒီဘဝတုန်းကကွာတဲ့ဒီတတိကချမ်းသာသလိုသူ့မှာလည်းပဲညီကိုအရင်နေရှိတယ်သူတို့ပိုင်ဆိုင်မှုတွေညီကိုတွေအတူတူချမ်းသာတဲ့ပိုင်ဆိုင်မှုတွေတယောက်တည်းဟောရလားအဲ့တော့တတိကြတော့သူ့အကူရဲ့သားသူ့တူလေးနဲ့တကားတဲ့ယူလေးပါတဲ့ရှောင်းတော့သူ့တူလေးကကလေးလေးစကားပြောတဲ့သာသာအရွယ်လေးရလေတိုက်ကြီးလည်းမြင်ရောဥဒါသာဖေဖေတိုက်ပြိတ္တိုင်ကလေးရလည်းပရိတနာကပ်မနေဘူးကလေးရပြိတ္တိုင်ဒါသာဖေဖေတိုက်လို့ကလေးသမားကပြောလိုက်တော့လေဒီမှာဦးလေးဖြစ်တဲ့လူကအသိဉာဏ်ရှိနေပဲသိကောအဲ့ဒါငါလည်းပိုင်တယ်ကွာဟောပြိတ္တိုင်ကလေးနဲ့ပိုင်ဆိုင်မှုလုပ်မနေဘူးကလေးကသိတယ်သို့တော့သိတဲ့လူကြီးကတဏှာကပ်လိုက်တာတတိတွေလွတ်မနေဘူးကားနေတယ်ဒါသားဖေဖေကားဒီကောင်အဲ့ဒါလည်းငါပိုင်တယ်ကွာမင်းဖေနဲ့ငါလည်းအတူတူပိုင်တာနောက်ဆုံးပြိဿရဲ့ကလေးရရှာရှိတော့မြင်မြင်သမျှသားဖေဖေတိုက်သားဖေဖေကားသားဖေဖေရွှေသားဖေဖေညီအကုန်ပြောမှာပေါ့ပြောလဲပြောပြိဿရဲ့ပိုင်ဆိုင်မှုပေါ်မှာငါဟာလို့ဆွဲလန်းတဲ့တဏှာဘလောက်ကြောက်စရာကောင်းလဲဆိုရင်ဟာဒီကောင်ဒီအသက်ဒီရွယ်မလောက်လေးမလောက်စားတော့မှမြင်သမျှအကုန်လုံးသူ့အဖေဟာကြီးပြောနေရင်ဒီကောင်ကြီးလာရင်ငါတို့ပိုင်ဆိုင်မှုမှာဒီကောင်အမွေထဲမှာပြဿနာတက်နိုင်နေကြည်စားစကားပြောတဲ့အခါကအသိဉာဏ်မကြွယ်သေးတဲ့သူအရင်ပေါ်မှာတွေးလိုက်တဲ့အတွေးပြီးအလွန်ပင်ပန်းနေလားအလွန်တတ်တာပင်ပန်းတဲ့စိတ်ကဘလောက်အထိသိရိုင်းဝင်သွားလဲဆိုရင်သူ့တူလေးကိုချော့ခေါ်ပြီးတော့တော်တဲ့ရောက်ခြုံကောင်းကောင်းသားလေးရောက်ပြိဿရင်ကလေးကိုခုတ်ချိုတတ်ပြီးတော့အဲ့ဒီနေရာမှာပဲအလောင်းကိုဖြောက်ထားခဲ့တာကြည်လားအိုင်ဆိုင်မှုပေါ်မှာငါဟာလို့ဆွဲလန်းလို့နဲ့တဏှာလောဘသည်သူအရင်ကိုတတ်တဲ့တကယ်လူတတ်တဲ့ပါဏာတိပါဒအကုသိုလ်ကလွန်ကျူးမသွားဘူးဒီမင်းကြီးတဲ့အဲ့ဒီဘဝတုန်းကသူပြုခဲ့တဲ့အကုသိုလ်ကံသည်ဘဝဇတ်တိုင်းအမွေခံသားသမီးမကြံသည့်တိုင်အောင်ပြန်ခံရပြီးတော့ကွာတဲ့အဲ့ဒီအကုသိုလ်ကံရဲ့နောက်ဆုံးအကျိုးဆက်ဒီကနေ့အဲ့ဒီတတိအဲ့ဒီအကုသိုလ်ကံကြောင့်မဟာယောယုဝငရေမှာခံစားနေရပြီနတ်ဘဝဘယ်နှချမ်းသာခုနှစ်ဘဝချမ်းသာလူဘဝဘယ်နှဘဝချမ်းသာအခုပဲရောက်နေအေးကုသိုလ်ကံကုန်တော့အကုသိုလ်ကံအလဲရောက်ဒီနေ့ဘယ်မှာခံစားနေအေးပြိဿကြီးဘာကတတ်လိုက်တာလဲပိုင်ဆိုင်မှုပေါ်မှာဆွဲလန်းတဲ့တဏှာကမတတ်နိုင်ဘူးလားအဲ့ဒါပဲဒါကြောင့်မင်းကြီးအာလုံတတ္တဝါတွေဟာကိုယ်ကသာပစ္စည်းဥစ္စာပေါ်မှာတဏှာကိုတရားနဲ့ဖြတ်အနိုင်ယူနိုင်ကြ၍ပစ္စည်းဥစ္စာပေါ်မှာငါဟာလို့ဆွဲလန်းနေတဲ့တဏှာလောဘတန်ရောစဉ်ကအနိုင်ယူသွားတာကိုမခံရရအောင်ကြိုးစားရမယ်တဲ့တဏှာကိုတရားလက်နဲ့ဖြတ်နိုင်မှပညာရှိဖြစ်ကြ၍တဏှာကနိုင်ခြင်းကိုခံရရင်တော့ဟောဒီတတိလိုပဲ
အပေလေးပါးကိုကြာရောက်ရလိမ့်မယ်လို့မြတ်စွာဘုရားကအဲ့ဒီမှာတရားလိဂုံအဆုံးသတ်လို့ဟောပါတယ်ဒါဆိုရင်ပြိဿရေရှင်းပြီလားရှင်းတာမရှင်းတာမသိဘူးကျုပ်လည်းတရားဗန္ဒနာကြီးစလိုက်မှအောင်မသိဘူးအလူခန္ဓာတွေပဲကြည့်ပြီဟုတ်လားအဲကျုပ်လည်းကိုယ်အောင်ဟောလိုက်တာပဲဒီတော့အားလုံးဖေခါမဆိုပိုင်ဆိုင်မှုတက်ရှိတတ်မဲ့ရင်းနဲ့ရှင်းလာရင်ဘယ်သူကနိုင်ရမလဲခဏလေးနိုင်ရမှာလားအမြဲတမ်းလားဒီဒါကြောင့်အာလုံးတို့ဓမ္မထွေတော်မျိုးတော်သည်ပိုင်ဆိုင်မှုသက်ရှိသတ်မဲ့တွေနဲ့ရှင်တွဲနေတဲ့ဘဝမှာကန့်ညီနေတဲ့တဏှာလောဘတန်ရောစဉ်ကိုတရားလက်တွေထက်သန်စွာတရားစိတ်တွေထက်သန်စွာနဲ့ကိုကအမြဲတမ်းအနိုင်ရကြ၍ဘဝချမ်းသာမှသည်နိဗ္ဗာန်ချမ်းသာတဲ့ကိုယ်စီကိုယ်ငါရကြပါစေကုန်သတည်းဒေဝိတာသုတ္တဗုဒ္ဓေနသုနိတဝါဓမ္မဒေသနာအဝိနာဒနာစိတ်တေနသာဓုသာဓုတိဘာသထာသာရောတရားနာလာအားကြပါれမြာရဂဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်သက်ရှင်သောဘုသုဒ္ဓဗျာဗျာကိုပြီးစွာတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္တိကံအထဝန္တော်မှဒေတိတံတဆင့်ခံအားဟောကြားအပ်သောဣမံဓမ္မဒေသနာသရှိသဖြင့်ပိုင်ဆိုင်မှုများနှင့်ရှင်တွဲလို့နေကြရတဲ့အခါမှာအမြဲတမ်းမိမိတို့ရဲ့နှလုံးသားမှာတရားတရားတွေထပ်သန်စွာဖြင့်ကံကြီးနေတဲ့တဏှာလောဘသံယောစဉ်ကိုဖျက်ကြ၍အမြဲတမ်းကိုယ်ကအနိုင်ရဖို့ရအတွက်သတိပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယူသိနာကြကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစိတ်တေနာလောနိတရွှေလန်းဝမ်းမြောက်ဝမ်းသာပိတိဖြာကြကုန်လျက်အဘိနန္ဒနာစိတ်တေနာဟောဒီကိုယ်တော်ရာသီကလေးတော်တော်လေးဤတယ်ငါတို့ကမှခေါင်းမှာကိုယ်မှာအနှွေးတယ်လေးတွေခြုံငါပတ်ခါနဲ့နာရတာတော်သေးတယ်သူ့မှာခေါင်းပေါ်မှာဘာမှမပါဘဲနဲ့ဒီလောက်အေးခံပြီးတော့အပင်ပန်းနေခံအောင်မလေးမဆုံးနိုင်တဲ့တရားကြီးကိုခေါ်လိုက်တာဖြင့်ရှင်းလိုက်တာကွယ်လို့တရားလေးရှင်းတဲ့ထင်စိတ်ထဲမှာမကြည်မလင်းနဲ့အမလေးမစ္စည်းမကုန်းရဲ့တော်ပါပြီနောင်များတော့တတ်တာပါပဲနောက်ရက်ဖေနေရရှိရှိတပည့်တော်တို့ကတော့လူကြီးအောင်ဆောင်တော်မယ်မနာတော့ပါဘူးရဲ့လို့ခက်စိမ့်စိမ့်အတွေ့ကြီးနဲ့ဆုံးဖြတ်လို့ပြန်သွားကြရတော့မယ်ဆိုရင်ပရိသတ်ဤတရားတော်ရာရှိတာတွေကတော့တကယ်ဝန်ခံရရင်ကျုံလည်းပဲဘာမှကိုမသိတော့ပါဘူးဘယ်နှနာဤစမိမှမသိလို့ဘယ်နှနာဤဆုံးသွားတယ်ကိုတွက်လို့မရတော့ပါဘူးဒါကြောင့်အစည်းအဝေးတွေကလည်းရှင်းပိုင်းမှာအကြာကြီးကြာစားလိုက်တဲ့တရားကလည်းဘယ်လိုစားလိုက်မှမသိတဲ့အတွက်ကြောင့်ဒီကနေ့ညတရားရှိတာကတော့အလိုက်မသိလို့မဟုတ်ပါနိုင်မကြည့်မိတဲ့အတွက်ကြောင့်ရှည်ရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ပရိသတ်ဤတူရာရှိရာတွေဘာမှစဉ်းစားမနေပါနဲ့ငါတို့တော့အောက်ကနေခြုံခြုံကွေးကွေးနွေးနွေးလေးနဲ့လာနိုင်သေးတယ်သူဘာမှမပါပဲနဲ့ဒီလောက်အပင်ပန်းခံပြီးတော့ဟောတာတော်ပါလေလို့စိတ်ထဲမှာရှင်းတတ်အောင်ပြန်ကားတွေးအမှန်လေးတွေပေါ်ပြီးဆိုရင်ဖြင့်ကြည်ကြည်နက်နက်ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်